ชาวญาณโกณโณบ้องเนี่ยเจตนามุโสเตียะโดญญะโกละกาตังเกสาปปฏิปันนะดาสะลาติโกญาโกณโณบ้องเนี่ยเจตนามุโสสังฆาโดญญะโกละกาวาดาปิระโรสะนิมุตตังหุมะกาจุติเจสุจีมามิบะนะบะโกละกาอาสริโยสะรามณีบวะปะเพสะเนยุโยกะญะจุปาปะกู เจ้าเดียบยานุกาเลยนุ่งเดงเกวุเสียดูเดสุเลจิตโตมุโหมันเดลิไดตองตามิวเนสินจูจีหยัวหยัวอุจองเสียพยานเนตะกวาขวาตันไดลันเมยองนิเปลันยะสุสุมะฤยะสิปะริกะรันลุอะปาลินพุทธาตองสุอะกงลุติมันเดลิมิวชุยซองไดดีซาลิงหาราจองเสียพยานเนตะกวา ปริยัติธรรมเตญจาปัตตะปิโรมุยะกังสาธุกุลกังอะหังธรรมสารณมัตตมุหจุนุติวนามีธรรมตนะมีปะลินปุยมะกายวะสีมโนจิตะยะอินทรีญุลโยมัญญุจุยสีโกอุญญะบายิอะชินพะยา ဓမ္မသောတာသာသနာကျူးဆောင်ခြင်းဦးဇင်းတို့တပည့်ဟောမယ်တရားသည်ဗာလဲဆိုရင်ကြာပန်းပွင့်တာစက်တကားပြန်ပြောကြည့်ပြိဿယ်ကြာပန်းပွင့်တာစက်တကားဆိုတဲ့ဓမ္မကိုဦးဇင်းတို့တပည့်ကဆက်ကြံချင်မှာဖြစ်ပါဘာကြောင့်ကြာပန်းပွင့်တာစက်တကားဆိုတဲ့စကားကိုပြောရတယ်လဲဆိုတော့ နောက်တိုင်းမှာရှိတဲ့သိက္ခာပညာရှင်ချုပ်ကမာယာလူမျိုးတွေရဲ့ပြက်ကြရင်ကုံဆုံးပြီးတဲ့နောက်ကဘာကြီးပြက်တော့မေဟေကဘာကြီးပြက်တော့မေဆိုပြီးတော့2000ဆနစ်မှာကဘာပြက်မယ်ဆိုတဲ့ဩလာဟလတွေဦးဇင်းတို့နိုင်ငံမှာသိပြီးတော့ရဲခံမှုများပြီးနဲ့ရှားချမ်းသောဘာသာဝင်တွေနိုင်ငံမှာတော့တော်တော်ကြံ့နှံ့လို့တဲ့စကလုံးတစ်ခုဖြစ်။အားကြောင့်လဲဆိုရင် မာယာလူမျိုးတွေရဲ့ပြက်ကြရင်ကုံနဲ့တွေ့ကြ။ကဘာကြီးပြက်တော့မယ်လို့ခေါ်လာလာဖြစ်ကြ။ဒါကိုဦးဇင်းတို့ကစံပေနဲ့တံပြီးတော့ပြပြဖြစ်တယ်။အဲဒါဆိုတော့ကဦးဇင်းတို့တွေရဲ့နတ်ဗုဒ္ဓရဲ့ပါရမီဖြည့်ခဲ့တယ်။၄သင်္ချေနဲ့ကဘာတသိန်းဆိုတာဒုတိယရင်းကြီးတဲ့စကားလေးတစ်ခု။ အဲ့ဒီ၄သင်္ချေနဲ့ကဘာတသိန်းအတွင်းမှာမြတ်ဗုဒ္ဓပဲကနစုပွင့်ကပြီးပြီလေ။ကဘာကြီးပြက်တော့မယ်ဆိုရင်ဘလူနမိတ်ဒီစင်သက်တယ်လေ။ကဘာတွေဖြစ်ပြီးဟေးဆိုရင်ဘလူဖြစ်တတ်လဲ။လူသားတွေကဘယ်ကစတဲ့ပေါ်ပေါက်တယ်လဲဆိုတဲ့ဥဒ္ဓမှုရဲ့အပြီးမှာကြာပန်းပွင့်တာစက်တကားဆိုတဲ့ဓမ္မနဲ့မှာအလုံးကျုံဝင်ပြီးတော့သွားပါလေ။ အားကြောင့်မြတ်ဗုဒ္ဓရဲ့သာသနာရှိတော်မှာမြတ်ဗုဒ္ဓဟောခဲ့တဲ့ဓမ္မအနည်းငယ်ပါလဲဆိုရင်ဇလေနဘဝတိပင်ကံဇလေနေဝဝိသုဇ္ဇတိစိတ်ေနဘဝတိပါပံစိတ်ေနေဝဝိသုဇ္ဇတိမြတ်ဗုဒ္ဓရဲ့အဆုံးမှာမြတ်ဗုဒ္ဓရဲ့သာသနာရှိတော်မှာဒီစကားတွေကကြားရ ญาณบุรุษရဲ့သာသနာကွယ်သွားပြီဆိုတာနဲ့တကြိုင်နဲ့ဒီဆုံးမတွေကတတ္တဝါတွေရဲ့အတန်တန်မှာဒီဆုံးမတွေရှိမှာမဟုတ်တော့ဘူး။အင်မတန်မှမိုင်မဲတဲ့စကလုံးတွေအင်မတန်မှကြမ်းတမ်းတဲ့စကလုံးတွေတတ္တဝါတရားနဲ့တရားမင်္ဂလာတဲ့စကလုံးတွေတရားနဲ့တရားမနာလိုဖြစ်တဲ့စကလုံးတွေပြောကြဆိုကြပြည့်နေကြတယ်။အဲကြောင့်ญาณบุรุษရဲ့အင်မတန်မှ နူးညံ့တဲ့ဓမ္မရှိတော့မှဒုပိဋကအာသံကွန်စပ်ကုသိတ္တကိုပြုမြင်ကြရမယ်။အဲဒါတော့မြတ်ဗုဒ္ဓကဗာပြောတယ်ဇလီနဘဝတိပင်ကံဇလီနရေကြောင့်ပင်ကံညွန်းဆိုတာဘဝတိပါရတယ်ပရိဒတ်ညွန်းနေရှင်နေဖြစ်တာဘာကြောင့်ဖြစ်တယ်လဲ။ရေကြောင့်တာဖြစ်တာမူရီရွာတဲ့အခါကျတော့
เลโรดีเรมาปริตัยยีดีจะเดคาจะรช่องนี้เดบวชดีก็สู้พี่รอมลาหุล่ะ เอราจังมุโลตะเลนะบวชดีเป็นกัน เป็นกัน ชวนโน อัญญะอจิโรสู่ราตะเลนะปริตัยยีบาจ่องဖြစ်တယ် เยจ่องค่ะ ชีจ่องဖြစ်တဲ့ อัญญะอจิကိုปริตัยยีบาเนี่ยပဲเสียရတယ် အဲ့တော့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကသလေနာဘဝတိပင်ကံသလေနေဝဝိသုဒ္ဓတိရေကြောင့်ဖြစ်တဲ့အညေကြီးကိုရေနဲ့ဆေးရသလိုပဲအဲ့ဒီလိုကမာတာပြီးတော့စိတ်တေနာဘဝတိပင်ကံစိတ်တေနာဘဝတိပံပံစိတ်တေနေဝဝိသုဒ္ဓတိစိတ်တေနာစိတ်ကြောင့် ဘာမကောင်းတဲ့စိတ်မကောင်းတဲ့အပြုတ်အဆိုးမကောင်းတဲ့အပြုအမှုမကောင်းတဲ့အကျင့်စီဆိုတာပြိဿရေဘာကြောင့်ဖြစ်တဲ့စိတ်ကြောင့်ဖြစ်တဲ့မကောင်းမှုအကုသို့ကာယဒုစရဝစီဒုစရမနောဒုစရတွေကိုပြိဿရေဘာနဲ့ပဲစေစိတ်နဲ့ပဲစေစိတ်တွေနေပါဝိသုဒ္ဓတိစိတ်ကြတယ်ပဲစေမြောင်စေးကြရေလို့ဘဂဝါဘုန်းတော်သောပါဒကံတရားရှင်ကိုယ်တော်မြတ်သည် အောဇာကရုဏာရှိတံမေတ္တာအပြင်ကောင်းစွာမသိဟောကြားတော်မူခဲ့ပါပေသတည်းအာသာနာရောပါဗျာအဲ့ဒီလိုအမြဲတမ်းကောင်းမြတ်တဲ့ဓမ္မဆိုတာပရိသတ်ရဲ့ပါရှိမှာသာသနာရှိမှာကြားရတဲ့စကားတစ်ခု အဲကြောင့်နောက်တန်းပညာရှင်တွေကဒီမာယာလူမျိုးတွေရဲ့ပြက်ကလေးကိုကြည့်ပြီးတော့ကဘာပြက်တော့မယ်လေဆိုတဲ့ခံကြတော့ဦးဇင်းကဒီနဲ့တော့ဒီဓမ္မကိုဟောမယ်လို့ဆုံးဖြတ်ချက်ချအဲကြောင့်ဦးဇင်းတို့ရဲ့ဟိုဒီရောဆရာတော်ပြကြီးရဲ့အမိမှရှိလောကမှာလျံဝေးတင်စံငွေပွင့်ငုံအား ချက်အုပ်ကျနော်ရာဝဲထွက်ပေါလာပေါ်ထွန်းတယုံ၌ငင်မကွာသည်ပွန့်ပင်စာတို့၏မစွန်းရံခါ၌ပွန့်မမြင်အသိမင်းညာတွင်တပွန့်လင်စံဝန်းကအမှန်မယွန့်ရှိပြကိုပုဂ္ဂိုလ်စုမကူသာဟုထွက်ခုကမ်းမြတ်မာလာ ช่วยสุตุมตันตาเดสังวาทุตันตะเยญญัญไนโลลิตวิปกโกตวยติตัสสุมีไลเตปกอโลโกนุจูจูเมจาบาบะลีโลเตโรเสียรพระญาติเยอมีมาชิโลกมาลยันเวเตสังงวยกွ่นงงอาชิอะอุเจนอกยาเวถั่วปองลาบอทรน ပရိသတ်ရေကဘာကြီးဖြစ်လို့ရှိရင်လည်းပဲအဲ့ဒီမြင်နေရတာအရင်ဖြစ်တဲ့ကဘာကြီးပြည့်စည်သွားရင်လည်းပဲအဲ့ဒီမြင်ရတာအရင်နောက်ဆုံးမှပြတ်တဲ့အဲကြောင့်ပြေဦးပြေနာရဝဲထွက်ပေါလာပေါ်ထွန်းတယုံ၌ရင်မကွာသည်ပွန့်ပင်စာတို့၏မစွန် ကဘာကြီးစတင်ပြီးတော့ဖြစ်တဲ့အခါမှာကဘာရဲ့ပထမဆုံးဖြစ်တဲ့မြေပေါ်မှာကြာယုံကြီးတယုံပေါက်တယ်အဲ့ဒီကြာယုံကြီးတယုံကဘာနမိတ်ကြာပန်းကိုကြည့်ပြီးတော့မှာအဲ့ဒီကြာယုံကြီးမှာကြာပန်းတပွင့်ငင်ရင်ဒီကဘာဒီပရိသတ်ရေဖရာဘယ်နှစုပွင့်မဲ့ကဘာလို့သိကြဘုရားတစုပွင့်မဲ့ကဘာလို့သိကြ အဲ့ဒီကြာပန်းနမိတ်ကဘာနမိတ်ကြာယုံကြီးမှာကြာပန်းနှစ်ပွင့်မြင်လို့ရှိရင်ဒီကဘာစီပြောပရိသတ်ရေဘုရားဘယ်နှစုပွင့်နှစ်ပွင့်နောက်တစ်ခုဒီကြာပန်းကြာယုံကြီးထဲမှာကြာပွင့်သုံးပွင့်မြင်ရင်ဒီကဘာစီပရိသတ်ရေဘုရားဘယ်နှစုပွင့်သုံးပွင့်ပွင့်မြင်ကဘာ၄စုစု၄ပွင့်မြင်ရင်၄စုပေါ့ငါးပွင့်မြင်ရင်ငါးစုလို့ဒီလိုသိရ အဲ့တော့ဦးဇင်းတို့ရဲ့အခုဒီနေတဲ့ဒီကဘာကြီးဟာကဘာကြီးစတင်ပြီးတော့ဖြစ်လာနေမှာကြာယုံကြီးတယုံပေါက်တဲ့အဲ့ဒီကြာယုံကြီးတယုံမှာကြာပန်းဘယ်နှပွင့်မြင်ခဲ့တယ်လဲဆိုလို့ရှိရင်ပြိဿရေကြာပန်းဘယ်နှပွင့်မြင်ခဲ့တယ်ငါးပွင့်မြင်ခဲ့တဲ့အတွက်ကြောင့်ဒီကဘာကြီးသစ္စာ၄ပါးကိုသိမဲ့ဘုရားဘယ်နှစုပွင့်မဲ့ကဘာလဲအဲ့ဒီသစ္စာ၄ပါးကို
ထိုးထွန်းပြီးတော့တတ္တဝါတွေရဲ့ကိလေသာအညစ်အကြေးကိုစေပြီးတော့ဥမေမြတ်စွာဘုရားသခင်ကိုရောမြတ်ဒီပွင့်ခဲ့တာကာကုသံမြတ်စွာဘုရားကောနာကုံမြတ်စွာဘုရားကတ္တဗံမြတ်စွာဘုရားဟောရမံမြတ်စွာဘုရားရဲ့လိုဘုရားဘယ်နဲ့စုပြိဿရေပွင့်ပြီးသွားပါလေဘုရားအားကြောင့်တဆူတော့ကြံလေးတဲ့မဟုတ်ဘူးလားမှန်ပါဗျာတပည့်တဲ့လေယုံပြုလို့မောင်းမကန်တိုက်လို့ကံပြတ်ခိုက်ကြုံ အပေါ်ရဲ့ကောင်းတဲ့ငုံပြေကြမှာလေ။ဗန်ရင်သူပြုတ်ပြုံနောင်လေလို့ဧသာကိုသေးကြရအောင်ကောင်းပြီးခဲ့လေလို့ဒီလိုပြောကြ။အဲ့ဒါကဗန်နမိတ်ကြာမှမှာပြိဿရေ။ဖြေဟုကျောင်းရာဝဲထွက်ပေါက်လာပေါ်ထွန်း။တေယုံနိုင်လက်မသွားသည်ပွန့်ကင်စာတို့ရဲ့မဆုံး။ကဗန်နမိတ်ကြာယုံကြီးမှာပြိဿရေ။ ကြာပွန်ဒီငါးပွန်ကလွတ်ပြီးတော့၆ပွန်ဆိုတာပွန်လားပွန်ယူထုံးတာရှိရှိပါမရှိဘူးတဲ့တေယုံနိုင်လက်မသွားသည်ပွန်ပင်စာတို့ရဲ့မဆုံးရံခါနိုင်ပွန်မမြင်တယံတခါကြလို့ရှိရဲ့အဲ့ဒီကဗာနမိတ်ကြာယုံကြီးမှာပြိဿရဲ့အပွန်အောင်မမြင်ရဘူးတဲ့အပွန်မမြင်တဲ့ကြာယုံကြီးမှာပြိဿရဲ့အဲ့ဒီကိုကြာနမိတ်ကိုကြည့်ပြီးတော့ဖတ်လိုက် ဒီကဘာဒီဘုရားပွန့်မဲ့ကဘာမဟုတ်ဘူးသုံးညကဘာလို့လူတွေခေါ်ကြတယ်ခရယတဇုပွန့်တဲ့ကဘာကြတော့သာရကဘာဘုရားသုံးဇုပွန့်တဲ့ကဘာကြတော့မန္တကဘာဘုရားသုံးဇုပွန့်တဲ့ကဘာကြတော့ဝရကဘာခရယလေးဇုပွန့်တဲ့ကဘာကြတော့သာရမန္တကဘာအခုဦးဇင်းတို့လည်းနေနေတဲ့ကဘာကြီးဒီကန္တကဘာဘုရားဘယ်နှဇုပွန့်မှာလဲ တေယုံနိုင်လက်မသွားသည်ဖွင့်ပင်စာတို့ရဲ့မဆုံးရံခါနိုင်ဖွင့်မမြင်အဲ့မြင်ညာတို့ကဘွန့်လင်ဆောင်ဝန်းကမမယွန့်ရှိပြကဗန်းနမိတ်ကြာဗန်းနဲ့မှာပြိဿရေစံဝန်းကရှိခုပါတယ်တဲ့ဘွန့်တဘွန့်မှာတဘွန့်တဘွန့်မှာပြိဿရေစံဝန်းကနှစ်ခုပါလေဖြစ်ခုပါဗန်းနမိတ်ကြာဗန်းနဲ့မှာပြိဿရေစံဝန်းကရှိခုပါတယ် အဲ့ဒီဆံဝင်ရှိခုလဲမှာဘာတွေပါတယ်လဲဆိုလို့ရှိရင်ပရိကရာရှင်ပါပါရှင်ပါလဲပရိကရာရှင်ပါဝင်မှုနဲ့ပတ်သက်တဲ့၅ခုပြောပါနဲ့ပတ်သက်တဲ့၅ခုဝင်မှုနဲ့ပတ်သက်တဲ့၅ခုကပါလဲဆိုရင်ပေါ်မှာတင်ထားတဲ့နက္ခတ်သင်္ကန်းကြီးကိုပါသင်္ကန်းလို့ခေါ်လဲယူတုတ်သင်္ကန်းနက္ခတ်သင်္ကန်းပေါ့နော် အပေါ်မှာဝတ်ထားတဲ့ဥစ္စာကိုအေခေတိသင်္ကန်းအောက်မှာဝတ်ထားတဲ့ဥစ္စာကိုသိမ့်ပိုင်းလို့မခေါ်ဘူးလားခေါ်ပါရဲ့အဲဒါဆိုတော့ကပြိဿရာမနကုရသွားပါလေအဲဒါဆိုတော့ကသင်္ကန်းကြီးနော်လေပါးတွေတိုက်ပြီးတော့မမြဲမှာဆိုတဲ့အတွက်ကြောင့်မို့လို့အဲ့ဒီသင်္ကန်းလေးကိုခြီးဖို့အတွက်အောက်ကသိမ့်ပိုင်းလေးကိုခြီးဖို့အတွက်ဘာလေးကတကု အကံကျိုးလေးကတကူပြိဿရေပြိဿရာဘဏပါရသွားပါလေ။ရေးပါရပါပါဗျာ။အဲကြောင့်သင်္ကန်းကြီးဆိုတာလည်းပဲဗိဒနာသဘောကွဲရတဲ့သဘောရှိတဲ့အတွက်ကြောင့်မလို့အဲ့ဒီသင်္ကန်းအစုပ်ကလေးလေးကိုချုပ်ပြီးတော့ဝတ်ဖို့အတွက်ပါလေးကတရား။အကလေးရပါပါဗျာ။အဲ့ဒီအရှိကလည်းမလိုဘူးလား။လိုပါရဲ့။အားကြောင့်မလို့ပြိဿရာ၅ခုတို့ပြိဿရာလွယ်လွယ်နဲ့သိမသွားဘူးလား။သိပါပါဗျာ။ဝတ်မှုနဲ့ပတ်သက်တ
မလီလုံးမှုနဲ့ပဲတတ်တတ်တာလေနတ္တသင်္ကန်းကြီးရဲ့အပေါ်ကဧကတိရဲ့အောက်ကသေးမှန်ရဲ့သေးမှန်ကလေးကျွတ်ကြမှာကြောက်လို့ချီတဲ့ကပန်းကျူးရဲ့နောက်တခုကပြဲသွားတယ်၊ကွဲသွားတယ်ဆိုလို့ရှိရင်ချုပ်ဖို့အတွက်အနဲ့အကြီးရဲ့ဝတ်မှုနဲ့တတ်တတ်တာဘယ်နှခုငါးခုစာမှုနဲ့တတ်တတ်တဲ့အတွက်ကြောင့်သဘေကလေးကတစ်လုံးပြိကရာဘယ်နှခုရပါလဲ၆ခုပါဗျာ။စာမင်းရှိလာရင်ဒီဘုရားတော်ဗာလေးကတစ်ခုပါဗျာ။သင်္တုံးလေးကတစ်ချောင်းပါဗျာ။ဩလန်းနေခကြီးသွားတဲ့အခါမှာရေဦးတွေမှာမိုက်ပြိုက်တွေတွေ့နေလို့ရှိရင်ရေလေးတွေစစ်တော့အောင်လို့ပါလေးကတက်ခုအဲ့ဒါပရိက္ခရာ၈ပါးပဲတဲ့ပရိက္ခရာ၈ပါးပရိက္ခရာ၈ပါးအဝယ်သွားရင်ဘဏ္ဍာကြီးတွေမအောင်မလားမပါပါဘူးခင်ဗျာအဲကြောင့်မလို့ဘုမှုနဲ့ပတ်သက်တဲ့ပရိက္ခရာကဘဏ္ဍာကုမပါပါဘူးခင်ဗျာစာမှုနဲ့ပတ်သက်တဲ့ပရိက္ခရာကသဘေကလေးကဘဏ္ဍာလုံးတလုံးပါဘူးနောက်တခုစံပညာရှိလာလို့ရှိရင်စံမင်းကိုဖြတ်ဖို့အတွက်ပါဠိကတစ်ချောင်းတင်တော့ပါပါ
ကြည်ဒီပါရီတောက်တဲ့အခါညစ်ကြည်ဒီအမိုက်တရားကြီးမပါဘူးအတွက်စစ်တော့ကိုပါလေးကတက်သူပြည့်စစ်ပါဘုရားမမိတော်ဤပေါ်နော်မမိပါဘုရားအားကြောင့်မလို့ကဘာမမိကြာဘန်းမှာတဝန်းစံဝင်ကမမယုံရှိတရားကဘာမမိကြာဘန်းတဝန်းတဝန်းဒီမှာပရိသတ်ဤစံဝင်ကနခုပါကလေးဆိုတော့ရှစ်ခုအဲ့ဒီစံဝင်ရှစ်ခုထဲမှာပါရှစ်ခုပါတယ် ပရိက္ခရာရှင်းပါပါတယ်တဝန်းစံဝင်ကမမယွန့်ရှစ်ပြာကိုပုဂ္ဂိုလ်ဆုမကုသဘုရွှေခုကံမြတ်မာလာကဘာနမိတ်ကြာကံမှာပါတဲ့အဲ့ဒီကြာကံကိုပုဂ္ဂိုလ်ကိုရောက်တာမစုခုနိုင်ဘူးတဲ့ကဘာနမိတ်ကြာကံကိုပရိသတ်ရဲ့ပုဂ္ဂိုလ်ကံရောက်မစုခုနိုင်ဘူးပုဂ္ဂိုလ်ကိုရောက်ကိုဦးဇင်းတို့တပည့်လွယ်လွယ်ကြောကြစို့ 3ပုံမှာရှိတဲ့တတ္တဝါတွေကိုပုဂ္ဂိုလ်တွေတရားတရားစုလိုက်ရင်12မျိုးပဲရှိတယ်ပုဂ္ဂိုလ်12ယောက်ပဲရှိတယ်နံပါတ်1အနေဆုံးကစကြသူဒုက္ကတိအာဟိပုဂ္ဂိုလ်ပြောပရိသတ်ရေပါပုဂ္ဂိုလ်ဒုက္ကတိအာဟိပုဂ္ဂိုလ်နောက်တစ်ခုသုကတိအာဟိပုဂ္ဂိုလ်ပါပုဂ္ဂိုလ်လက်ရှိတယ်ပုဂ္ဂိုလ်ထိုင်နေပါနေနေတဲ့အတွက်ကြောင့်ကြည့်ဟိပုဂ္ဂိုလ်ပါပုဂ္ဂိုလ်လက် ထိုင်ဆုံးမှာနေတဲ့အတွက်ကြောင့်ကြည့်ဟိပုဂ္ဂိုလ်ပါပုဂ္ဂိုလ်လက်ရှိတယ်ပုဂ္ဂိုလ်အဲ့ဒါလေးမှတ်ပြီးရင်ကျန်တာကဒုပရိသအကုန်ရမယ်ဥစ္စာတွေဒုက္ကတိအာဟိယေနော်ငရေဒီဘာဒီမှာခန်းနေရတဲ့ပုဂ္ဂိုလ်ကဒုက္ခခံစားနေရတဲ့ပုဂ္ဂိုလ်မဟုတ်ဘူးလားဟုတ်ပါဘူးအဲ့လိုပုဂ္ဂိုလ်တွေကဒုက္ကတိအာဟိပုဂ္ဂိုလ်ကိုခေါ်သက်ကွက်ဒုက္ကတိအာဟိပုဂ္ဂိ
တိပလဒံပုဂ္ဂိုလ်ရမယ်နော်သကရာဂမိမကရံပုဂ္ဂိုလ်သကရာဂမိပလဒံပုဂ္ဂိုလ်ပုဂ္ဂိုလ်လောလောဆယ်ဘယ်နှယောက်ရှိပါကလေးရှိရပေါ့ခုနဒုပတိအာယေပုဂ္ဂိုလ်သူပတိအာယေပုဂ္ဂိုလ်ဒုယေပုဂ္ဂိုလ်တိယေပုဂ္ဂိုလ်သောတာပတ္တိမကရံပုဂ္ဂိုလ်သောတာပတ္တိပလဒံပုဂ္ဂိုလ်သကရာဂမိမကရံပုဂ္ဂိုလ်သကရာဂမိပလဒံပုဂ္ဂိုလ်ခဏယောက်ရှိသွားကလေးအနာဂါမိမကရံပုဂ္ဂိုလ်ဆိုပြီးတော့ပုလိတ္တရေပုဂ္ဂိုလ်ခဏယောက်ရသွားကလေးအဲကြောင့်ကိုပုဂ္ဂိုလ်ဆွမ်းမကုသားဖို့ထွတ်ကုကံမြမာလာကဗနမိတ်ဂျာဘန်းကြီးကိုဆွတ်ခြင်းနဲ့ဒီကသောတာပန်ပုဂ္ဂိုလ်လည်းပရိသတ်ရေဆွလို့ရလားသကရာဂမိမကရံသကရာဂမိပလဒံပုဂ္ဂိုလ်ကဗန္နမိတ်ဂျာမန်းကိုဆွတ်လို့ရသလားရပါဘူး။အနာဂါမိမကရံပုဂ္ဂိုလ်ကပရိသတ်ရေကဗန္နမိတ်ဂျာမန်းကိုဆွတ်လို့ရသလားရပါဘူး။ကိုပုဂ္ဂိုလ်ဆွမကုသာဖို့ထွက်ဖို့ကံမြမာလာတဲ့ပရိသတ်ရေကံဖို့ဆိုတာမဆိုထားနဲ့ဆွတ်ဖို့တော့မှအင်မတန်မှဘုံကံကြီးတဲ့ဒီမှာဆွတ်နိုင်တဲ့ကံဗာတန်လေကဗ္ဗနမိတ်ဂျာပန်ပြောပြိတ္တရေပန်ပန်လေကဗ္ဗနမိတ်ဂျာပန်ပါဘုရားကိုပုဂ္ဂိုလ်ဆုမကုသာကိုထွက်ကုကံမြတ်မာလာရွှေစွတ်သူမကန္တာရေဇံခွာသူကန္တရဲ့ဉာဏ်၌လို့လေကဝိပုဂ္ဂိုလ်တွေ့သည့်ထုတ်ဆိုအဲ့ဒီစွတ်တဲ့ပုဂ္ဂိုလ်ကလည်းပဲပြိတ္တရေစွတ်တာစွတ်ရတယ်မကန်ရဘူးတဲ့ကဗ္ဗနမိတ်ဂျာပန်ကိုစွတ်တာစွတ်ရတယ်ပြိတ္တရေပန်ရလားမပန်ရဘူးတဲ့ဆွတ်တဲ့ပုဂ္ဂိုလ်ကြီးကပဲပုဂ္ဂိုလ်တွေလဲဆိုရင်အနာဂါမိပလဒံပုဂ္ဂိုလ်ရဲ့အရဒံမကရံပုဂ္ဂိုလ်ရဲ့အရဒပလဒံပုဂ္ဂိုလ်ရဲ့ဆိုတဲ့ပုဂ္ဂိုလ်၃ယောက်ဒီကဗ္ဗနမိတ်ဂျာဘန်းကိုပြိတ္တရေဆွတ်တာဆွတ်ရတယ်သူတို့ကိုယ်တိုင်ကံစင်ခွင့်စင်ញံခွင့်ရသလားမရဘူးတဲ့အဲ့ဒီဂျာဘန်းတွေမှာပြိတ္တရေပြန်ပြောကြလို့ပါပါတယ်ပရိက္ခရာဘုနာဘာအဲ့ဒီပရိက္ခရာရှင်ပါကိုကြာပန်းဆွတ်တဲ့ဓမ္မကြီးတွေပြိဿရေကံစင်ခွင့်ရလားရပါဘူးဗျာ။ဩမြတ်စွာဘုရားသခင်ကိုရောမြတ်သိက္ခာတ္တဘုရားအလောင်းကပိလဝေနေပြီးတော့ကနေပြီးတော့သူသူနာသူသိနမိတ်ကြီးလေးပါမြင်ပြီးတော့တော့မတော့ဘူးလားရပါဘူးဗျာ။တော့တဲ့အခါကျတော့နောမကောင်းကောင်းကိုကူးပြီးတော့ဇံတော်တွေကိုဖြတ်ပြီးတော့မှနန်းတော်ကပါတယ်အဝိဇ္ဇာတွေကိုလဲတဲ့အခါကျ။အိုးဗြဟ္မအပီကနေပြီးတော့ပြိဿရာရှစ်စုံကိုပြိဿရေမလူလာကတ်တယ်လေ။အဲ့ဒီမှာရင်ကိုဒုပြိဿတွေမစုပွဲသွား။တရားမင်းကတပည့်ဗြဟ္မမင်းကတပည့်မလူလာကတ်တယ်လေ။
တရားမင်းကကတ္တမဟုတ်ဘူးတရားမင်းကယူတဲ့လူတရားတဲ့သံတော်လေးတွေကိုယူပြီးတော့ဓာဝရိန္ဒာနတ်ဒီမှာသုလာမဏိဇေဒီဆိုတာဒီကိုလာတာတရားဆိုတာယူကိုလာတာပဲအဲဒါဆိုမလူဝဲကြံတော့လေဗြဟ္မာမင်းပေါ့နော်မလူလာကတ္တလဲဆိုလို့ရှိရင်အာလုံးသောပြိဿတွေမှတ်တယ်ခတိကာရဗြဟ္မာမင်းပြောပြိဿတွေယူလဲ ခတိကာရဗြဟ္မာမင်းကြီးကနေမှာယသောဘုရားသခင်ကိုရောမြတ်ကိုပရိက္ခရာရှစ်စုံလာတတ်တဲ့အတွက်ကြောင့်မို့လို့အားကြောင့်ဒီကမ္မနမေကြာပန်းဒီပရိသတ်ရေဆွတ်သူသာဆွတ်ရတဲ့ခံစဉ်ကိုဆင်းရဲကိုရလာရပါဘူးခင်ဗျာအားကြောင့်သစ္စာလေးပါးကိုသိမဲ့မြတ်ဗုဒ္ဓတော်ကျွဲတဲ့အခါကျမှပရိသတ်ရေလံပြီးတော့သူတို့တွေကကြာမှန်းနေမှာပါတယ်ပရိက္ခရာကိုပါဖြစ်တဲ့ ကြရတာအရာကြောင့်မလို့ကြံသင်ခံရမယ်။ဒါပြီနော်။အဲကြောင့်မလို့ဒီလိုတွေ့တွေ့ကုသလာလေးတွေကိုဦးဇင်းတို့တွေကဖြန့်ချီခြင်းလား။အဲကြောင့်ကဗာနမိကြာပန်ဆိုတာကကဗာကြီးစတင်ပြီးတော့ဖြစ်ရင်လည်းပဲဒီနေရာမှာပဲအရင်ဆုံးဖြစ်တယ်။ကဗာကြီးပြတ်တော့မယ်ဆိုရင်လည်းပဲပရိသတ်ကြီးဒီနေရာကနောက်ဆုံးဖြစ်တယ်အဲ့ဒီနေရာပဲနေရာနဲ့မသိခြင်းဘူးလား။သိခြင်းပါဗျာ။ ဒါပေမဲ့လို့မြင်ဘူးကြတယ်တွေ့ဘူးကြတယ်ရောက်ဘူးတဲ့လူတွေရောက်ဘူးကြတယ်အဲဒီနေရာလဲဆိုလို့ရှိရင်မဟာဗောဓိပင်ပောက်တဲ့နေရာပြောပြိဿရေပဲပင်ပောက်တဲ့နေရာမဟာဗောဓိပင်ပောက်တဲ့နေရာမဟာဗောဓိပင်ပောက်တဲ့နေရာဒီကဘာကြီးစပြီးတော့ဖြစ်တဲ့အခါမှာပရမအဆုံးဖြစ်တဲ့နေပဲကဘာကြီးတွေမြေကြောင့်ပြည့်ခြင်းပြည့်မယ်ရေကြောင့်ပြည့်ခြင်းပြည့်မယ်လေကြောင့်ပြည့်ခြင်းပြည့်မယ
ve prezari beniyale Mahabodhi paudeniya Mahabodhi ben paudeniya Yamla Adro du prezariye Adrikori du prezariye Dinyani teku kruva Kavaji sajen viro celare niya Prezari beniyale Mahabodhi niya Kavaji pietro me Zulushiyen leve prezari Nao sonje mahabeniyale Mahabodhi paudeniya အဲ့ဒါနဲ့ဆက်ဆက်ပြီးတော့ဦးဇင်းကပြောချင်တာကကိုယ်အနောက်တိုင်းကသိက္ခာပညာရှင်တွေကမာယာလူမျိုးတွေရဲ့ပြက်ကလေးကိုကြီးပြီးတော့မှာနှစ်ကောင်စနေကြရင်ကဘာကြီးပြက်လိမ့်မယ်ဆိုပြီးတော့သူတို့တွေကဟောခင်းနေထုတ်တယ်ကဲရှက်တီတောင်ကြိုခဲ့ပြီးကဘာကြီးပြက်သေးလားပြက်ပါဘူးခင်ဗျာကဘာပြက်ဖို့အတွက်အချက်လက်တွေလိုတယ်လို့နော်အားကြောင့်နံပါတ်၁ကဘာပြက်ရှင်လို့ရှိရင်ကလေးကကိုမာယာမယ် นัมเบอร์เดอายุกะปากะเลอายุกะอันตรากะนอกตะคุเปียวอันตรากะอะเตนชียะกะเตนชียะกะมหากะมหากะนอกตะคุเปียนเปียวเมอายุกะอายุกะอันตรากะอะเตนชียะกะเตนชียะกะมหากะมหากะอายุกะสุราทุกข์ปริตะ Aku lure ya datang di kuna saya na chau se di ka wun jema be ade shen na ra mo gula. Di ka wun jema di doare di ade ma di doare bo gure di ayu ka kong lu di doare lu maya. Na? Andara ka suraga uzen lu lure ya datang di. Nyen ra ome jo ya de uzen lure ya po vare ya lete ma ade de mi shi ja gula. ဘာကြောင့်ရှိတယ်လဲဆိုလို့ရှိရင်ရှိတယ်ကအဖို့ဘွားတွေကလူချင်းမှုတွေနည်းလားများလားနည်းပါဗျာလူချင်းစရာတွေလည်းပရိသတ်ကြီးနည်းလားများလားနည်းပါဗျာနေတာဘောကုသကြတော့လူချင်းစရာတွေကလက်မျိုးထိုးလို့ကိုမလွယ်ဘူးလူချင်းနာတွေများတော့လောဘတွေကြီးတာဒေါသတွေကြီးတော့တက်တွေကလည်းတူးဒီလာတွေကလည်းပဲပရိသတ်ကြီးတပြည့်ပြည့်နဲ့ကော ဒီလာတွေမမြဲတဲ့အတွက်ကြောင့်လူသက်တမ်းကတပြည့်ပြည့်တပြည့်ပြည့်နဲ့ဒုလာကဥစဉ်လို့သက်တမ်းမှာငငယ်ရရနဲ့သိတဲ့လူတွေအများကြီးမဟုတ်ဘူးလားမှန်ပါပါဗျာ။ဒါကြောင့်လေဆိုလို့ရှိရင်ကဘာသူကဘာသာအားလုံးဒီဒီလာပြည့်ကြလို့ပဲ။ဒီဒီလာကိုချိန်မှဒီဒီလာကိုဆောင်တိုင်းမှာသူတော်ကောင်းတရားပွားများပါဆိုတာဗုဒ္ဓသာသနာရှိတော်မူလို့ပြောမယ်လို့ရှိတော်မူလို့နော်။ ပြောမယ်လို့မရှိတဲ့အချိန်ကဘာသူကဘာသာတွေကမိုက်ကြအောင်မှာအဲ့လိုလူတွေရဲ့သက်တမ်းမှာတဖြည်းဖြည်းနဲ့နှိမ့်နှိမ့်လာတာပြိဿရဲ့စေနေတန်းကြီးကိုရောက်ကောင်းပါလေအဲ့လိုစေနေတန်းကနေပြီးတော့တဖြည်းဖြည်းနဲ့
ဒီလာတွေပါလေစောက်ပြီးပြီးတော့မှတပြည့်ပြည့်နဲ့စနေတန်းမှာဘလို့စိုးတယ်လဲဆိုမြင်လာတက်လိုက်ရကွာဆိုပြီးတော့တရားနဲ့တရားဓာတ်နဲ့တက်လိုက်ရဆိုလက်ထဲဓာတ်ရောက်တယ်ဖြစ်နိုင်တယ်ဖြစ်နိုင်ကိုသိပ္ပံလွန်တဲ့ကားတွေနဲ့ပြန်ကြည့်လိုက်နော်အရင်ဆုံးကဒိဗ္ဗစကုဒိဗ္ဗသောတာရမနော်ကြားရမယ်အတန်တရားအခုဟန်းပုံးနေပါလေရှိတော့မကြားရဘူးလားကြားရပါဘူးဒါကြီးမဖြစ်နိုင်ဘူးလို့ထင်တဲ့ဥစ္စာအခုဖြစ်နေပြီမဟုတ်ဘူးလားမှန်ပါပါဘုရားနော်ဗျာအားရောင်မလို့ဟိုနိုင်ငံမှာဖြစ်နေတဲ့အကြောင်းအရာတွေကိုဒီကနေမျက်လုံးနဲ့ဘယ်လိုလုပ်တွေ့နိုင်လဲဒိဗ္ဗစကုရမတွေ့နိုင်တဲ့ဥစ္စာအခုပြေတယ်လီဗီရှင်းတွေပါလေတွေ့တော့ဒုပရိသတ်မမြင်ရဘူးလားမမြင်ပါဘူးဗျာနောက်ပိုင်းသိက္ခာန်တွေကအင်မတန်မှထွန်းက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 ပြီးတော့လာတဲ့အခါကျမြင့်မှာပါနဲ့တက်လိုက်ရဆိုတာနဲ့တက်လိုက်နဲ့လက်ထဲမှာလက်နဲ့ရောက်လာမဲ့ခေစနစ်တန်းဆိုတာသိပြီးတော့အင်မတန်မှအန်ရည်များအဲ့လိုရှိတဲ့စေနတန်းလူသားတွေကတရားနဲ့တရားဒေါသအာဃာတတွေနဲ့တန့်လိုက်တာပရိသတ်ကြီးတော်တော်ကိုအင်မတန်မှကဘာသူကဘာသားတွေအင်မတန်မှသိကြည်ပျက်စီးကြအဲ့ဒီနောက်ပိုင်းကျတော့မှအာသူတော်ကောင်းလေးတစုကြီးကဟေးဒီလိုတရားနဲ့တရားတက်ပြန့်နေတာမကောင်းဘူးသွားကြသူဒီကောင်းလေးနဲ့ဝေးတာသွားကြသူသိမ့်ပန်ပညာတွေနဲ့ဝေးတာသွားကြသူဆိုပြီးတော့ကသူတို့တွေကအဝိဟူသွားပြီးတော့မှပါဏာတိပါဒသူတော်ရဲ့အသက်တွေကိုမတတ်ပဲဆောင်ထိန်တယ်။အာရိဏဒါနသူတော်ဥစ္စာကိုမပြီးပဲနဲ့မယူပဲနဲ့ဆောင်ထိန်တယ်။သူတော်ရဲ့သားမျိုးဇနီးမျိုးတွေကိုလူကုန်ကူးမှုတွေမလုပ်ပဲနဲ့ဆောင်ထိန်တယ်။အဲဒီလိုတဖြည်းဖြည်းနဲ့တိလာတွေကိုစောင့်ကြည့်လာတဲ့အခါကျတော့ကဘာသူကဘာသားတွေရဲ့အသက်ကပရိသတ်ရဲ့တဖြည်းဖြည်းနဲ့ရှည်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 ပြီးတော့လာလိုက်တာရှည်ပြုတ်လို့တော့မရနိုင်ဘူးတဲ့အတင်းရှည်ရန်တိကြောက်တော့အဲဒီလိုလူတွေရဲ့တတ္တအတင်းရှည်ရန်ကနေပြီးတော့ဆယ်နှစ်တန်းဆယ်နှစ်တန်းကနေပြီးတော့အတင်းရှည်ရန်စုတ်ကတက်ကတဲ့ဆုံးကိုအန္တရကတခုခေါ်ရပြီနော်အာယုကရဲ့အန္တရကရဲ့ရုပ်ပိဒရဲ့နားလည်းတော့ပြီမဟုတ်ဘူးလားအဲဒီလိုအန္တရကပ်ပေါင်း64ကပ်ကိုအတင်ရှေရကပ်လို့ခေါ်လေဘာကပ်လို့ခေါ်လဲအန္တရကပ်ပေါင်းပရိသတ်ရေဘဏ္ဍက64ကပ်မှတ်အန္တရကပ်ပေါင်း64ကပ်ကိုအတင်ရှေရကပ်လို့ခေါ်လေအတင်ရှေရကပ်ပေါင်း4ကပ်ကိုပရိသတ်ရေမဟာကပ်လို့ခေါ်လေရပြီပေါ့နော်အဲ့ဒီလိုနဲ့ကဘာကြီးပြတ်တော်မယ်ဟိဆိုလို့ရှိရင်ပရိသတ်ရေပါလေဖြစ်တယ်ဆိုလို့ရှိရင်ရှေးဦးစွာပြည့်ကလေးဖက်သည့်တိန်စကဝါမူကြည်ရွာသောမိညာရှင်ပြဆိုင်ပြုတ်ကြတာဘောနာစားတော့ငင်ငယ်ရောက်ရင်တပေါက်မကြတဲ့သိညာကလောကပြူဟာနတ်ကံမာတို့မေတ္တာထားကြကြည်မိပါကိုတုတ်ကမြန်လေးလှုပ်ကြွေးကြပါကြွေးကြလာ၏တတဝါများဇံကိုပွားလျက်စံထမြမကာလကြာ၍ဒုတိယနေပေါ်လာလေသောမြင့်ငယ်ရေချောင်းမြင်လေးပြောက်၏ဂုံမြောင်40-50ဆက်တာတတ္တမနေပေါ်လာလေသောသောလေမြေကြီးအာကြီးသမုဒ္ဒရာသက္ကဝါခိုးထမိဒယံကြွ၍သင်္ကာရကပင်းပြမကျွန်းကဲ့ဟင်းလင်းခွဲပြောင်းမိုက်မောင်ရောက်သည်ခွဲပြောင်းလုံးစုံမနေသည်လို့ဦးဇင်းတို့သင်းညွန်ပါလာဒီကားမှာဒီလိုဦးဇင်းတို့တွေမာကန္နာကိုဆရာတော်ပြကြီးရဲ့ဇာအုပ်မှာဒီလိုဖတ်ထားရရှေးဦးစွာပြက်ကလေးဖတ်သည့်သင်္သက္ကဝါမိုးကြီးရွာသောကဘာကြီးပြတ်တော့မယ်ဆိုလို့ရှိရင်ပရိသတ်ကြီးတသိန်းညလောက်ကပေါ်လာလာဖြစ်တယ်ပရိသတ်ကြီးကဘာပြတ်တော့မယ်ဆိုရင်အနည်းကဏ္ဍသိန်းလောက်ကပေါ်လာလာဖြစ်တယ်အနည်းတသိန်းလောက်ကနေပြီးတော့ဟေးဒီကနေလွန်မြောက်အနည်းတသိန်းရောက်လို့ရှိကဘာကြီးပြတ်တော့မယ်ဟေးကဘာကြီးပြတ်တော့မယ်ဆိုတော့ပေါ်လာလာကြီးတွေပရိသတ်ကြီးမဖြစ်ဘူးလားအကြံတို့ပရိသတ်လိုက်ဆိုလိုက်သမှာစက်ကြာမာယာဘုရားမှာတောင်းကဘာမှာသိမင်္ဂလာတော်ရတ္တကောလာဟလမကုံယာလောကမှာစက်ကြာမင်းပေါ်တော့မယ်ဆိုရင်အနှစ်တရာလောကနေပြီးတော့ကောလာဟလဖြစ်တဲ့ဟေးဒီကနေ့လွန်မြောက်မြစ်တရားကာလရောက်လို့ရှိရင်
Sejamin boro mere. Sejamin boro me zubiro kola alakşede. Yan sabaya da gen guru miyadu kuno me suyen bredayi peyama çaone. Anne de tam laga ne biro bredayi bari çede. Peyamono mere. Peyamono mere zubiro ma kola alakşede. Ne paun da tam laga zubiro çedere. Kabaji piyato mehi suyen bredayi ne paun da ne deyin laga. Nebong da deyin laga bredayi bap çede. Kola alakşede. Kola alakşede. Mingla diyari jaya rome suyen bredayi duan data sura panaku sanaku re no nebong sanane laga ni biyo mingla diyago lule wan biyo nyin ni jare no ayam kabaji piyato mehi sulu siyen dey sakawa muji yuago yinya shun bya sa jiu jala gona sa lao kene yao le dago maja ayru tadengan bamana ma muji ga le de tan do ywa lai ja de tan do ywa lai de twa ja mu lo tattawa kaba tu kaba ta de ga e muji do ywa bi ma ru ma shi de kaup pe ti nan ni de sai su so pi lo ma le kun ne ma kaup pe ti nan ni paritat yi sai lai noa ri sa lao de aywe le ywa go a di muji ga ma ywa ro u de o o o ne dey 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 ne chain nan ni de muti prayat yi cha la cha ba kona sa lao pin nge yauk ni ta paw ma ja ta tain nya ga loka yu anatta ma lo metta tha ja ji mi ba go dukkha myan lein lung chwe ja ba chwe jo la yi a ni lo kala yauk de a kha ja lo loka yu ha loka ma shi de lu a paw mi go si yong ja lo kaung si pi da de a twa jaung paritat yi ba myu ha lo kho da le o do do a shi de a kaung paritat kaung 100 300 lo shi de di pwe ma po li u sin lo de phi tan ma ja de a kha ja lo da na yi pi yin lo dai ma phit me loka vyuha nagama lo paritta ye kama vadara natte ye name ga loka vyuha phi a long phi loka vyuha o uzin lo de mangale ma sa tin sa tin ne ga di dai me uzin ye sa tin ma ri kro ri 336 pa shi duriya chain ma so yin 136 pa shi kro ri ga ni banan shet de di ya me usa uzin lo shi ga ni ma ji ne o ဩရှင်ပြားတို့တပည့်တော်ကတော့ရှေ့ရအော်လဲရရှင်ပြားတို့ကဩဘောတော်မရဘူးရှင်ပြားတို့မှမအော်ရင်တပည့်တော်ကလည်းမချဘူးကောင်းကိုဒီတိုင်းဦးဇင်းတို့ကသူတို့ကိုအကြက်ကြံရအဲ့ကြမှာသူတို့ကဩတာအခုလည်းပဲဒီတိုင်းဦးဇင်းမှာဒီပြိဿကြီးအများကြီးတဲ့တယောက်တည်းနော်ဘာမှအဟုတ်အဆောင်မပါအဘောကအေးကအေးတယောက်တည်းချမ်းချမ်းစီစီကိုယ်ပြီးတယောက်တည်းဩနေရတာအနာကိုကောင်းအာဇံဘုလိုပြိဿယေဘာဖြူဟာနတ်တိလောကသောတာပန်ဘာယံလောကဖြူဟာနတ်ကမာတို့မေတ္တာထားကြကြီးမိပါကိုဒုက္ခမြန်လေးလုံကျွေးကြပါကျွကျော်လာ၏လောကဖြူဟာနတ်တိကပြိဿယေအနိယံဝိဇ္ဇာရိဟုဟုကောင်းမှာပလဲတဲ့လေးတိကံသပင်လေးတိကိုဖားရချမျက်ကြီးလေးစန်းတန်းစန်းတန်းနဲ့လမ်းလေးစုံလေးကွာမှာโอ้ลวงารุดีกานี้ล้วนหยอกในตะไถกาลยောက်ลุชื่อเองกบาหีเป็ดดอมเเอะอะจามุโลตินโลตะลุยมะมัจจะเนรกายะดุจะดิมะลุจะเนรวะสีดุจะดิมะลุจะเนรเตียวเนเตียวชิวะโซสกาดิเปียวอะจูชื่อเเสกาดิเปียวเเดีกานี้ล้วนหยอกในตะไถกาลยောက်ยีกบาหีเป็ดดอมเเหีอะจามุโลมีบะรีโลเเละเวลุจุยจะကြည့်သူတွေကိုလည်းပဲယူသေးကြဆိုပြီးတော့ပြိဿယေဘယ်နတ်ဒီကပြောလဲလောကလောကဘာနတ်ဒီကပြောတယ်လောကဘာနတ်ကမာရုမေတ္တာထားကြဒီမိဘကိုဒုက္ခမြန်လေးလုံတွေ့ကြပါတွေ့ကြော်လာ၏အဲ့ဒီအချိန်ကျမှပြိဿယေအင်မတန်မှမိုက်တဲ့သတ္တဝါတွေကြောက်လိုက်ကြဒီကနေအနေတသိန်းလုံရောက်ရင်ပြိဿယေဘာကြီးပြတ်တော်မလဲကဘာကြီးပြတ်မယ်ကောလာလာဒုပိဋကကြားပါလားပြောစမ်းကြားပါလောကဗျူဟာညတိကလည်းပဲအလဲသွေးလေးကိုကံအဝိညာဉ်လေးကိုဝတ်ပြီးတော့လမ်းလေးစုံလေးကမှာ
ရည်ရည်ဝဲပြီးတော့မှာပြိတ္တတွေကဘာကြီးပြက်မယ်လို့ကြွေးကြောတန်တို့ပြိတ္တချလာမကြားရသေးပဲနဲ့သူတို့ကပြက်မယ်ဆိုရင်ဘာကြောင့်ယုံရတာလို့အားရောက်လောကပြုဟာနတ်ကမာတွေကညီမကြီးသူတွေကိုယူသေးကြမိဘတွေကိုလုံကြွေးကြတရားနဲ့တရားမေတ္တာထားကြဒီကနေ့လွန်မြောက်နေ့တသိန်းကာလရရင်ကဘာကြီးပြက်ပြီးပြက်တော့မယ်ဆိုပြီးတော့ပြိတ္တတွေ လောကပြုဟာနတ်တွေကလူအပေါင်းကိုစီယုံပြီးတော့ပြောတဲ့အတွက်ကြောင့်အဲ့ဒီမှာရှိတဲ့ကဘာသူကဘာသားတွေသိပြီးတော့လိန်မာကြတာပဲကဘာသူကဘာသားတွေပြိတ္တရေဘယ်လောက်ကြီးလိန်မာကြတယ်လဲဆိုရင်တယောက်မှတောင်မပင်ကြတော့ဘူးလေကဘာသူကဘာသားတွေသိလို့ပြီးတော့နတ်ကြီးရောက်ကြတယ်နတ်ကြီးမှာရှိတဲ့နတ်သားနတ်သမီးတွေကလည်းပဲဒီကနေအနှစ်တသိမ့်လွန်မြောက်လို့ရှိရင်ကဘာကြီးပြက်ပြီး ဆိုတာသိတဲ့အတွက်ကြောင့်လက်မှာဖြစ်တဲ့ရူပသတ္တကန္နာသတ္တဘုဒ္ဓဘာလို့ခေါ်တယ်အစဉ်အတန်းနဲ့ရတာတွေ့ကြည့်စရာတွေကိုလည်းပဲသူတို့တွေမခံစားနိုင်တော့ဘူးသူတို့တွေကလည်းပဲပြိတ္တရေပါဖြစ်နေကြတယ်မေတ္တာတွေတရားနဲ့တရားမေတ္တာတွေထားကြစင်ရဒုက္ခရောက်နေတဲ့သူတွေတွေ့ရင်လည်းပဲကရုဏာတွေပွားကြဥပ္ပက္ခာတွေထားကြတယ်ဒါမှမဟုတ်တရားလေးပါးလက်ကင်ထားပြီးတော့သွားလိုက်ကြတာအာလုံဘောတတ္တ
Ayrıca ngayay maniyle kriyizan ni ngayay bu ngayay tata dhavari ka lewe. Ebra bariya kudu kani jyao medru dirike kakye gomya. O gama miji gudde. Kema diyo akunyong gomya tade. Niyata meza deji ilu kore ajiwe emetan ma ma biro. Lwe maniyle tata dhavari ka kriyizan ni akudu kanga jimare kreja. Kavaji yada dama kavam piyam biro kanya dede. Ayo malu ayyuda kumya lwe dalo siyen kavam yada dama kud yada la. Madyabhu ayyuda kuha mangangu lwa de lanjam da kuha prida ye bapya ko lwa dele. Mangangu lwa de kusham me laha ma vi surane de jane. Kavam yada ye kud yada la. Kavam piyam biro kanya yada la. อาจารย์มรุปริตัยนี้ยะตะเมตตาเตชิอายุชิเดปุคคุริก็ระกะบาเจตตาตองมาเปี่ยงพี่รอคันจะยะเลยอาจารย์โลกะอยู่อนัตตามารุเมตตาตาจะจิมีบะโกตกกว่าญาณลิลุจุจะวาจุโจลายตัตตวะญาสังโกปวะเลยสันทะอะเมมาคาละจายุทุติยะนิโบลาลิโตญิญเญยีจอมญิญลิเปี่ยวอี ကဘာကြီးပြတ်တော့မယ်ဆိုရင်ပြိဿရေနံပါတ်7ညီကြီးကနေ့တစ်သင်းထွက်တယ်နေ့တစ်သင်းထွက်ပြီးရတဲ့တိုင်းနဲ့ဘာတစ်သင်းထပ်တော့လဲညတစ်သင်းထပ်ပြီးတော့ထွက်လာတယ်ညတစ်သင်းထွက်လာတဲ့ခါကျတော့ပြိဿရေညင့်ဆိုတာရှိသေးလားရှိပါဘူးခင်ဗျာအဲ့ဒီနေ့တစ်သင်းကအခုထွက်တယ်အခုတန်းပြီးတော့ပြိဿရေဒီညင့်ငယ်9000ကရည်ကြီးကုန်နေဆိုတာဖြစ်နိုင်မှာ ကဘာကြီးပြတ်ဖို့အတွက်ကဘရိသတ်ကြီးအန္တရကပ်ပေါင်း64ကြက်ဝိရိယတဏ္ဍာန်သိစီရဟန်းဒီပြီးတော့စေနေတန်းစေနေတန်းနေပြီးတော့အသိစီရဟန်းမှာအန္တရကပ်ဘလောက်ကြက်ကဲနော်အဲ့ဒီလူကောင်ကလည်းကြက်64ကတောင်ကြာတယ်ကဘာကြီးကပြတ်ဖို့အတွက်အဲ့ဒါတော့ဒုပိသတ်တိရမှာက ဒီကြီးကခုနှစ်စင်းထွက်လာတယ်ခုညင်ငယ်900ကကုန်တယ်ဆိုတာဖြစ်နိုင်မှာမလားဖြစ်နိုင်ပါဦးခင်ဗျာဟုတ်လားအဲဒါကနေမှာတစ်စင်းထွက်တယ်ညမှာတစ်စင်းထွက်တယ်ဆိုတာလည်းအကြာကြီးပေါ့ညငယ်900ကြီးမခံနိုင်ရှင်ပရိသတ်ရဲ့နေနှစ်စင်းကတော့ရှိနေအောင်ပါပဲအဲဒါတော့ဒုပိသတ်သိလိုက်သူတော်ကြီးကကဘာကြီးပြတ်မယ်ပြောတယ်ခုနေနှစ်စင်းမှာထွက်နေနေနှစ်စင်းမတော်သေးတဲ့အတွက်ကြောင့်ပရိသတ်ကြီ
ดุริยานิโพลาลิโลเนเนยีฉอกเนียนลีจอกอีเอริดุริยานิโพบิรอจาอีนีไลเดอะคาจารอเนเนมายาละชีเดอะกุนคั่นตวาตะเดเอริเฉิงมาตัตตวะริชีลาซอตัตตวะริปริสัยชีลาไม่ชีลาดุปริสัยสินนาจีตะนีตะเซนฉันเปนบิรอปูราธรรมกะบาบอมมาบล็อกเปียมตวาตะเลเนาะนีนะเซนนาเป็ดจีบยาดุกะบาดุบาดาเอริเฉิงนีไนอ้อมละ
မနည်းနိုင်ပါဘူးဟူရှင်တကာတော့တော့အခုတိုင်းကျတယ်ကဘာမှလူကြီးတော်တော်တန့်သွားသေးတာမဟုတ်လားမှန်ပါဗျာအဲကြောင့်မိနှစင်းတက်တဲ့အခါမှာကဘာသူသွားသားတွေကဘာပေါ်မှာရှိဘူးဘယ်ပေါ်မှာရောက်ဓမ္မအပြီးမှာရောက်နေပြီဒီကျိုးတော်များတော့ဒါကလည်းမှာတတ်ရအောင်ကောင်းရဲ့ဒီလိုအတန်နဲ့ဆိုရင်ဥစဉ်ကိုမပြတ်နဲ့နော်အားကြောင့်လည်းဥစဉ်ပြတ်ပြတ်ကြပြန်မှန်းအားကြောင့်မလို့ကနေနှဆင်းထွက်ရင်ပြိတ္တရင်ငင်းငယ်ပညာရရည်ဒီကုန်တယ်ငင်းငယ်ငါရကရည်ဒီကုန်ပြီ၃ညောင်၄စဉ်၅စဉ်ဆက်တာတတ္တမနေပေါ်လာလေတော့ชาวเลญิจีอัญจีตมุฑราสัตตวาโคฑมิเลยปล่อยฤทินทารากะเป็นปยามะจุนเกเอลินกวยปยอกไม้หมองยอกีกวยปยอกลุซงมะเนดีไอ้หลุญิงเง900กะยีดีปริตะยีตะดิปิเนกုံเลยตวายอนี่นะสินญะตะสินสรปริตะยีนี่ปะนะสินตั่วกะเลยနေကြီး30ထွက်လာတဲ့အခါကျတော့3ယောက်40 50ဆက်တာတတ္တမနေပေါ်လာလေတော့လျှောက်လေမြေကြီးတယ်မြေကြီး50ကရေနေ30ထွက်တဲ့အခါမှာပြိတ္တရေကြံသေးလားကြံပါဘူးခင်ဗျာရမုံနာရဲ့အစီကဝတိရဲ့မကြီးရဲ့တရကူရဲ့ဆိုတဲ့မြေကြီး50ကရေတွေကလည်းပဲကဘာမှာနေ30ထွက်တဲ့အခါမှာပြိတ္တရေသူတို့လည်းပဲခန်းချောက်ပြီးတော့ပြရတယ်အဲ့လိုခန်းချောင်းတယ်ဆိုတာပြိတ္တရေခုဒီ၃ချင်းထွက်တယ်မနဲ့ပြန်ခန်းချောင်းတယ်ဆိုတာဖြစ်နိုင်မှာမလားဖြစ်နိုင်ပါဘူးအကြည်ပြိတ္တရေကဘာကြီးပြက်ဖို့အတွက်အန္တရာကံပေါင်းဘဏ္ဍာကကြာတယ်64ကကြာတယ်အဲ့လိုနဲ့ညကြီး50ကကြီးပြိတ္တရေတတိပြင်းနဲ့ခန်းလဲခန်းလဲခန်းလဲခံပြီးတဲ့အခါကျတော့နေ့နှစင်းည20ပြိဿရေနေ့ဘယ်နှစင်းထွက်ကလေးနေ့နှစ်ပါပါနေ့၄င်းထွက်တဲ့အခါကျတော့အိုင်ကြီးခုနအိုင်ကရေရေအကုန်ခံကုန်လေတိယပပဒအိုင်ရေဟန္တာပပဒအိုင်ရေကန္နမုန်နအိုင်ရေရတကာရအိုင်ရေစတန္တအိုင်ရေကုနာလအိုင်ရေနောဒတအိုင်ရေဆိုတဲ့ပြိဿရေအိုင်ကြီးခုနအိုင်အိုင်ဒီကုနာအိုင်ကရေတွေလည်းပဲပြိဿရေနေပနစင်ထွက်တဲ့အခါမှာကုန်သွားတယ်နေပါဘူးနေ၄စင်ထွက်တဲ့အခါမှာအိုင်ကြီးကုနာအိုင်ကရေတွေလည်းခန်းပြီတဲ့အဲ့ဒီလိုခန်းပြီတော့ပန်းကြတော့နေမှနေ30ညမှနေ20ဆိုတော့ပြိဿရေနေပနစင်ထွက်ကြလဲပါဘူးခင်ဗျာ၆လေမြေကြီးအိုင်ကြီးသမုဒ္ဒရာသက္ကဝါကုဒ္ဓမိလျံ50ထွက်တဲ့အခါကျတော့သမုဒ္ဒရာတွေကရေတွေအကုန်ခန့်တယ်50ရောက်မှပြိဿရေသမုဒ္ဒရာတွေကရေတွေဘာဖြစ်သွားကြလဲခန့်ပြီသမုဒ္ဒရာတွေကရေတွေရှိတော့60ရောက်ရောက်တဲ့အခါကျတော့စက်ကြဝဠာတစ်ခုလုံးသဗ္ဗံဒီတစ်ခုလုံးကပြိဿရေခုံးဝေးထားလို့90ရောက်ကာလရောက်တဲ့အခါကျတော့သဗ္ဗံကြီးကဝုန်းဝုန်းဆိုပြီးတော့ပြိဿရေလောင်ပြက်ကဘာမှာပြိတ္တရေဘာမှဆိုဘာမှမကြံဘူးတဲ့။လောင်စရာအမှုမှုပမာဏပြန်လေးတောင်ရှိရင်အဲ့ဒီကဘာမီးကြီးကမငြိမ်းဘူးတဲ့။အဲ့ဒီလိုကဘာကြီးပျက်စီးဖို့အတွက်ပြိတ္တရေအန္တရကပေါင်းဘဏ္ဍာကကြာတဲ့။အဲ့ဒီလိုကဘာကြီးပျက်စဲကာလကိုတန်ဝတ္တအသင်ချေရကံလို့ခေါ်ကဘာကြီးပျက်ဖို့အတွက်အသင်ချေရကပေါင်းတက်ကြကြာတဲ့။အသင်ချေရကပေါင်းတကဆိုတာပြိတ္တရေအန္တရကပေါင်းဘဏ္ဍကနဲ့ဖွဲ့စည်းထားတယ်64ကနဲ့ဖွဲ့စည်းထားတယ်အန္တရကပေါင်း64ကဒီပြိတ္တရေဘာတကအားကြောင့်မလို့ကဘာကြီးပြက်ဖို့အတွက်ပြိတ္တရေအန္တရကပေါင်း64ကသို့မဟုတ်အသင်ချေရကဘဏ္ဍကကြာတယ်60အသင်ချေရကတကကြာတယ်အဲ့တော့ဒုပြိတ္တစဉ်းစားကြည့်ကျန်းကွက်တစ်ခုအိမ်တစ်အိမ်သို့မဟုတ်နေရာတစ်နေရာတစ်ခုမှာမိလောင်ပြီးလို့ရှိရင်မနဲ့ပြန်အိမ်တန်းဆောက်လို့ရမရပါဘူးခင်ဗျာအဲ့ဒါဒီအပြည့်အတိုင်းနဲ့ကြီးမနေရသေးဘူးလားမရပါဘူးခင်ဗျာဒီရတာဘောဒီလူတွေမိလောင်ပြည့်စည်သွားမှတော့ဘာနဲ့သွားဆောက်လဲမိလောင်တဲ့အိမ်ကြီးတော်မှာအိမ်အပြည့်အတိုင်းနဲ့ကြီးမနေရဘူးလားမရပါဘူးဘဝကြီးလည်းပဲဒီတိုင်းပဲဘဝကြီးကပြည့်ပြီးလို့ရှိရင်ပြည့်ပြီးတဲ့အတိုင်းကြီးလာကအသင်ရှင်ရတ်ပေါင်းတကတ်ကြံတယ်
အဲ့ဒါကိုပြက်ပြီးတော့တီးတဲ့ကတ်မလို့တန်ဝတ္တခါကြီးအစဉ်ချေရကတ်ကိုခေါ်တယ်ရမယ်နော်မှန်ပါဗျာအဲ့လိုကဘာကြီးပရိသတ်ရေးပြန်ပြီးတော့ဖြစ်နေပြန်ပြီးတော့ဖြစ်မယ်ဆိုလို့ရှိရင်ထို့နောက်ကဘာမြို့ရွာတော့လောင်ရတဲ့ရှောက်လေးခန်းကောက်တာခန်းကြောက်စင်းတဲ့ရှေ့တန်းချလေးဒီလေးတစ်ပုံမြေရောက်တော့ဝါယုံစုနေရေးစစ်ရေးတို့ ဤမယုခန္ဓာကိုလည်းရေကျူအတ္တမြေကျူတ္တတုတ္တမှာစုတည်လာ၍ရာသာပဒဝိမြေအစီကိုလှုပ်ချီသုံးဆောင်တနာလောင်းလည်းကိုယောင်ွယ်ပြောင်းမိုင်မောင်ရောက်ရကြောက်ရလာရေရရှာဖို့လေယောသွာဆန္ဒနေနှင့်လာတို့ဟောကြခြင်းရှာနက္ခညာလေလေသွားဖြစ်ကြတပေါင်းလာဟုဘုံနာရေပြွန်းစတမင်းသို့ ကုန်းကျင်းဆုံးသောဖြစ်ကြလာသည်ကဘာတိကင်းဆုံးသည်ဒီယမဘရိဒ္ဓရဲ့ဘာကြောင့်မလို့ကဘာပြက်တာလဲဘယ်လောက်ကြာလဲကဘာဖြစ်တာလဲဘယ်လောက်ကြာလဲဆိုတာသိစေချင်တာကကိုနေတဲ့ကဘာကြီးရဲ့တန်ဖိုးကိုသိစေချင်လို့ ကိုယ်ကြောင့်နေတဲ့သာသနာကြီးကိုသိစေခြင်းလို့ကိုယ်ကြောင့်နေတဲ့ဗုဒ္ဓရဲ့ဓမ္မရဲ့ပါဝါလေးကိုသိစေခြင်းလို့ဥစဉ်တော့ကဘာပြက်ပုံကိုရှင်ပြမှာတကဘာရဲ့ပမာဏဘလောက်ကြာတယ်ဆိုတာတို့ပြိတ္တာသိမှာဟုတ်လားမှန်ပါဗျာအားကြောင့်ပြိတ္တာရဲ့ကဘာကြီးဒီပြက်ဖို့အတွက်လည်းပဲအစဉ်ကြီးရတဲ့ကကြာတယ်ပြက်တဲ့အတိုင်းဒီနေရာလည်းပဲပြိတ္တာရဲ့အစဉ်ကြီးရကဘဏကကြာလဲ အားကြောင့်ကဘာကြီးဖြစ်တော့မယ်ဆိုလို့ရှိရင်ထုံနောက်ကဘာပြုံမှုကြီးကလက်သန်းလောက်ကနေပြီးတော့ဆက်ရောက်ကြွာလိုက်တယ်အခုနဲ့လောင်ထားတဲ့ပရမဇန်ဘုံကြီးကိုပရိသတ်ကြီးကဘာပြုံမှုကြီးကလက်သန်းကနေပြီးတော့ပရိသတ်ကြီးထမ်းပင်လုံးဗမာနာတိကိုရောက်တယ်အဲဒီလိုထမ်းပင်လုံးဗမာနာတိကိုကဘာပြုံမှုကြီးကကြွာလိုက်တာပရမဇန်ဘုံကြီးကိုရောက်တယ် ပရမဏဘုံကြီးကိုရောက်တဲ့အခါကျတော့ဒုပရိသတ်တိယမှာကဒုသတ္တဝါမန္တညသည်မြေတံမိစ္ဆာဒိဋ္ဌိရှိတဲ့လူကလွဲရင်ဇမာမဖြစ်ဘူးတဲ့လူမရှိဘူးနော်ဒါကြောင့်မို့လို့ကံဖြစ်လေလူတွေဟာလေဇမာသေးဇမာဟန်ဒီပေါက်ပြီးတော့ဘယ်လောက်ကြီးခုချိန်ကြီးအထုံးပါတယ်ဆိုရင်ဒုပရိသတ်ကြီးခုချိန်ကြီးဇမာသေးဇမာအထုံးရှိသေးတယ် เมตตาฤทธิ์ธรรมရှိမယ်มุริตาฤทธิ์ธรรมဓမ္မဌာနိုင်မယ်ဥပ္ပခါฤทธิ์ဖြစ်ธรรมဖြစ်တယ်ဓမ္မအသေးဓမ္မဟန်ခုချိန်ကြီးရှိသေးတာကလူတယောက်ကိုရှိမှာဒုက္ခရောက်ပြီးဒုပရိသတ်ကြီးတန်းပြီးတော့ပါဖြစ်အဲတဏှာလိုက်တာဆိုတဲ့ကရုဏာရှိဘူးလားရှိပါတယ်ဗျာအဲ့ဒါဓမ္မဘဝကအကျင့်ပါလားအားလုံးကိုကိုကိုလေးငါမှာပစ္စည်းတွေဆင်းရဲလိုက်တာဆိုပြီးတော့ကိုကိုကိုသိပြီးတော့မှာအရှ
ตันตระมาจินเลยพี่รอมาดานะอาเนลุกีละอาเนลุอีลุมะก้องเนี่ยอกุตุดุจัยดิโลมิโลยุบละเดดุกะละเดยุมละเดดุกะมะลาวเปสิชิเดดุกะชิเดเปสิชิเดมะชิเดดุกะมะชิดาบาลุกุกุไรลุกะกามะตะโกกามะตายะเนาะกุกันเยอมุยโกมะลุกาเลขันยะโพธาเลขันยะกุกันเยอมุยโกมะลุเวขันยะ ကံသာရင်ကိုယ်ကံဥစ္စာရှိတယ်မြတ်စွာဘုရားကအစာဝင်ပြီးခံမယ်လို့ရှင်ခင်ဗျားတို့လည်းကိုပြောထားတာရှိလားရှိပါဘုရားအာယံကံမာသောကံမအတရားသောကံမယောနိကံမဘန္ဓုကံသာရင်ဆွေးလို့ရှိတယ်ကွကံသာရင်ကိုယ်ကံဥစ္စာပဲကံသာရင်ကိုယ့်ရဲ့အမှုပဲဒါကြောင့်ကောင်းတဲ့ကံတွေကိုလုပ်တော့ကိုယ်ပဲကောင်းတဲ့ဥစ္စာမလုပ်ပါဘူးလားလုပ်ပါပါခင်ဗျာအခုဆိုရင်ဦးဇင်းတို့လည်းဖြတ်လာတာဒီကြီးတစ်
ဒါမရူကိုယ်တိုင်းဝေရလဲဆိုတော့ဘူကိုယ်တိုင်းဝေရဟုတ်လားဗျာမှန်ပါဗျာအဲ့တော့ကံဒီဟူသောအခအချင်းတွင်လည်းဒုပ္ပိဒတ်တွေဝေကြရလာတော့မရူခံစားလဲဟုတ်ခံစားပါဗျာအဲ့တော့ဈေးကူကိုသွားတဲ့အခါမှာရှင်းလေးနဲ့သွားတာနော်ပါဠိထက်သွားလဲပဇံလေးတွေမပါဘူးလားပါပါဗျာ
Eri basan ne zire ma kaun ya veyen kaun ya ya me. Ma kaun ya veyro ma kaun ya ya me. Kuchin ne ma ve pala la mogura. Ayam ya zao ya la gama da go gama da ya ro gama yoni gama manu gama patay zanoro. Ayam ulu duble zari kanda leyen sui nyuwe kanda leyen kuye kubay uzawe. Kanda leyen kuye amuywe sura duble da di jama ne ma. I don't do the blouse, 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 Eli yandu jide boguwa, eya woma tonglong belle leee bilo kwete isa ni bari wanyare hola operation ni bari wanyare solushi yandu jide boguwa ma kusi ka bachemi kanaa jide no rege no rege ma kanare no rishibe hola era bachao jema di jema hanguwa kuchi ni mediao dira aja molo jide desente bilo kuwa muri gare dunyare chanda me วันเอาล่ะยังก้องเวรุล่ะครับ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 
ချင်းကမဖြစ်ဘူးလေတမန်ကောင်းပါဘူးအကောင်းကိုအကုသိုလ်လူစရာလုပ်တော့မယ်ဆိုရင်ဩငါတချင်းကမြမဖြစ်ဘူးလေလူပဲဒီလိုမကောင်းဘူးလုပ်ရင်မကောင်းဘူးဆိုပြီးတော့ကိုကိုကိုမြမဆိုတဲ့အသည့်နဲ့ဒီလိုမလုပ်ဘူးဆိုရင်မကောင်းဘူးအကုသိုလ်လူစရာလုပ်ဖြစ်အောင်လားလုပ်ပါဘူးအာယံဒုနာဘောဂပြည်မှုရသောလောင်းရတဲ့ကြောင့်ဒီခံတော့တာလောင်းရတဲ့ကြောင့်လေခံတော့တာခံကြောင့်ပြင်စင်ရှည်တိုင်းဖြစ်လေကဘာပြည်မှုကြီးကပြိတ္တရေကြွာလိုက်တာခုနမီးလောင်ပြီးတဲ့နေရာကြီးအပြည့်ပဲတဖြည်းဖြည်းတဖြည်းဖြည်းနဲ့နေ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 ပြီးတော့လာလိုက်တာစတုမာရီဒါဝိနာယမသူတိတာမိမမရတိဗရဏေမိလာဝတ္တဝတိအဲ့တော့ဗရမဇန်သုံးဘုံအစဉ်တန်းဖြစ်ပြီးတော့ဗရဏေမိတာဝဒဝရိယနောနေမိတာဘုံရဲ့သူသိဒါတို့ရမဘုံတို့အစဉ်တန်းဖြစ်မသွားဘူးလားဖြစ်သွားပါအဲ့လိုအစဉ်တန်းဘုံလေးတွေပေါင်းပြီးတော့လာတဲ့အခါကျတော့ဒီညီလေးရောက်တဲ့အခါကျတော့ဝါယုံစုနေရည်စစ်ရည်တို့ဒီညီမယုတ်ခန္ဓာမှုတရဲ့ဝါယုံစုနေရည်စစ်ရည်ဆိုတာပြိတ္တရဲ့ရှင်တို့ကရန်ဒီကနေ့ရည်စစ်ခွက်လေးတွေတွေ့ဘူးလေမို့လားဒိဋ္ဌိမှာအဝတ်ကလေးကိုအဝတ်ကလေးနဲ့ပြန်ပြီးတော့စီးလိုက်တဲ့အခါကျတော့အဲ့ဒီမှာရေချဲ့အပေါ်ကအပေါ်ကလေးနဲ့အပေါ်ကလေးကိုပိတ်ကြည့်အဲ့ဒီရေတစ်စက်တောင်မှမကြဘူးနော်မှန်ပါဗျာဝါယုံစုနေရေစည်ရေစုကြီးနေမဲ့ယုတ်ခန်းတိုင်းမှုလည်းရဲ့ရေချူအတက်မြေချူတက်သားတဲ့ပြိတ္တရေကဘာမြင်နေနေရရောက်တဲ့အခါကျတော့ရေကအောက်ကိုလုံးဝကိုရှောမကြတော့ဘူးလေအားကြောင့်လဲဆိုတော့အောက်ကနေပြီးတော့လေကြီးကနေပြီးတော့ခံပေးထားတာကိုယ်စိမ့်ခေါက်သောရေကြီးကလည်းခံပေးထားတာလေစိမ့်နဲ့မှရှိသောကဘာကြီးကနှစ်စိမ့်လေကောင်အထူးရှိတဲ့အဲကြောင့်ကဘာကြီးနှစ်စိမ့်လေကောင်ရဲ့အောက်မှာပြိဿရဲ့ရေပြုစုပြီးတော့ရေညာဒီဒုပြိဿချင်းလိုက်ဦးမယ်ရေညာအရှိဒီလိုများချင်းနေသလားရည်ရဲ့တားထဲမှာရှိတဲ့ဂတ်စမွေအမြဲတမ်းကြိုက်ထားတဲ့ရည်အရည်လားအခဲလားပြည့်အဲဒီလိုပဲအောက်မှာကိုယ်စိတ်နဲ့မှ၆ကောင်းအထုရှိတဲ့လေအီးတွေကဘုံမနဲ့ရိုက်နေတဲ့အခါကျတော့အဲဒီလေရဲ့အထက်မှာရှိတဲ့ရည်ဒီလူပရိသတ်တခါတည်းပြောခဲမလားအေးမလားအရည်လားအခဲလားအခဲကြီးကိုအဲဒီလူစိတ်တို့တွေလေသိန်း၈ကောင်းမာနရှိတဲ့အခဲကြီးကဒီကမာမြည်ကြီးကိုဘာဖြစ်တာလဲချမ်းသာလူပရိသတ်ဒီငွေတော့မသိတာမလားဒါကြီးတွေကိုမလူကြီးထမ်းတာလို့ကလေးတွေကိုပြောဘူးလေဟုတ်ပြောဘူးပါတယ်ဗျာလူကြီးကကတော့ငရေသားကြီးတွေကထမ်းတာလားလို့ပါလို့လူပရိသတ်ကကြားဘူးလေဟုတ်ပြောဘူးပါတယ်ဗျာဟုတ်သေးလားဟုတ်ပါဘူးဘူးကမှထမ်းတာလားလို့အောက်မှာဒေသူကြီးကနေမှပရိသတ်ကြီးထမ်းတာဒေသူရဲ့အောက်မှာပါထက်မှာပါရှိရေသူရေသူဆိုတာရေခဲသူကြီးနော်
ဲ့ဒီရေခဲလူရဲ့အထက်မှာပါရှိခုနေတဲ့ကဘာကြီးဟမ်ဝါယုံစုနေရေစည်ရေသို့ဒီနေမယုခန်းတိုင်းလူလည်းရဲ့ရေကျူအထက်ရေကျူတက်တာအဲ့လိုအခါကျတော့ပြိဿရေရေကတဖြည်းဖြည်းနဲ့ကြာဝံများတော့ရေကြီးတွေပါလေတက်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 ပြီးတော့လာမှာပေါ့ရင်ကြီးတွေတက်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 လာတဲ့အခါကျတော့၂သိန်း၄ပေါင်းအတူရှိတဲ့ပမာဏကြီးကဒီတိုင်းကြီးဖြစ်သွားတယ်အဲ့ဒီမှာရှိတဲ့ရေကဘာဖြစ်လိုက်လို့ရှိရင်တိတ်ပြီးတော့ချူလာပဲတဲ့ရေကျွဲ့တဲ့မြေကျူတက်တာထုတ်တဲ့ပြမှာစုတည်လာ၍သာသာပရဝိညာစီကိုလှုပ်ချီသုံးဆောင်တနာလောင်းလျက်ကိုရောင်ွယ်ပြမိုက်မောင်ရောက်၍အဲ့လိုဘာကြီးဖြစ်ပြီးတော့ကြားလာတဲ့အခါကျတော့ကိုယ့်အရင်လုံးကဗြဟ္မာဒီမှာနေခဲ့တဲ့ပြမာရီရဲ့ပါမှာပေါ့အရင်လုံးကဒီကဘာပြက်ပြီးတော့မှကဘာပြက်တဲ့ဈေးကကြောက်တဲ့အတွက်ကြောင့်မလို့ဗြဟ္မာဒီကိုရောက်သွားတဲ့ပြမာရီလည်းပါမှာပေါ့တက်တန်းစီးတဲ့အခါကျတော့ကဘာမြေကြီးကိုပြန်ရောက်ကြတယ်အဲ့တော့သူများတွေကပြောတယ်လူရဲ့အစကအာတန်နဲ့အေးွာဒီလိုပြောကြဥဒ္ဓမရဲ့စံပေမှာကဗြဟ္မာကစတယ်ဆိုပေမဲ့လို့ဗြဟ္မာတွေဒီတိုင်းစဉ်လာတာမဟုတ်ဘူးနော်ဗြဟ္မာတွေကဥပပါတိကသတ္တဝါပုံစံမျိုးနဲ့ဥဒ္ဓမတွေဗြဟ္မာသည်ဗြဟ္မာနဲ့ဒီတိုင်းလာပြီးတော့ဖြစ်ကြတယ်အမေအဖေအဲ့ဒီကဘာဟုလူသားတွေကရှိဘူးဘာကြောင့်လဲဆိုလို့ရှိရင်နတ်ဒီပရိသန်တွေနေတဲ့အခါမှာဥပပါတိကပရိသန်တွေဆိုတာဝုန်းဝင်နဲ့ကွာနေတဲ့ခါလေးဖြစ်တဲ့ပုံစံမျိုးအဲ့ဒီပုံစံမျိုးနဲ့လူလာဖြစ်ကြတာကဘာဟုသူကဘာဟုသားအဲ့ရကဘာဟုသူကဘာဟုသားတွေမှာပုရိသနမိတ်လို့ခေါ်တဲ့ယောက်ျားလို့တတ်မှတ်တတ်တဲ့အင်္ဂါလည်းမပါဘူးအဲ့ဒီနမိတ်လို့ခေါ်တဲ့မိန်းကလေးလို့တတ်မှတ်တတ်တဲ့အင်္ဂါလည်းမပါဘူးကဘာဟုသူကဘာဟုသားတွေကပုဂ္ဂိုလ်ကဂျမလို့ပဲသင်ပြီးတော့မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ဉာဏ်မစုံတရားတွေနဲ့ပြိဿရေပွားများပြီးတော့နေကြတာကောင်းမြင်ဒီကောင်ပြန်နိုင်တဲ့အာယံကဘာဥဒုကဘာဥသားတွေကမြမသိမြမအနဲ့နေလာလိုက်တာကဘာဥဒုကဘာဥသားတွေမှာလက်စောတဲ့မြမတယောက်ပါလာပြီလက်စောတဲ့မြမတယောက်ကဒီမှာမြေကြီးကိုဝန်းနေတာပဲဒီမြေကြီးဘလို့အရသာရှိတယ်လဲဆိုပြီးတော့မြေကြီးလေးကိုကော်ပြီးတော့ရက်ကြည့်လိုက်ဟေးကောင်းလိုက်တာဟာဆိုပြီးတော့မှတဏှာစိတ်စပြီးတော့ဖြစ်တာအာဒိတ်စဖြစ်တာတဏှာစိတ်စအဲ့ဒီလိုတဏှာသိစဖြစ်တဲ့အခါကျတော့အဲ့ဒီဗြဟ္မာဆုံးရက်တဲ့လူရဲ့တန်တန်မှာအကြောင်းမထွက်တော့တဏှာစဖြစ်တာနဲ့လည်းလည်းသူအရင်လုံးကရတာတဲ့ဇန်ကြီးလည်းဘာဖြစ်ကုန်ပျောက်ပြီသူ့မှာအကြောင်းတွေပျောက်သွားအဲ့ဒီတော့သူကနေမှပြန်ပြီးတော့လောဆိုဟေးရေကြီးရတာကောင်းနေကွာရေကြီးရတာကောင်းနေကွာရက်ကြဆိုပုံဝန်းပြီးတော့ရက်ကြရက်တဲ့လူတွေဘာစိတ်တွေဖြစ်တဏှာစိတ်တွေကောင်းနေဆိုတဲ့စိတ်တွေဖြစ်တော့အကြောင်းတွေဘာဖြစ်သွားကြောက်ကြောက်သွားတာနော်အဲ့ဒါရေကျွတ်တဲ့ရေကျူတက်တာထုတ်တဲ့ပြမှာစုတည်လာ၍ရသာပတဝိညာစီကိုလှုပ်ချီသုံးဆောင်တနာလောင်းလျက်ကိုယံပွေပြောင်းမိုက်မောင်ရောက်၍ကဲအဲ့ဒီချိန်မှာကဘာဟုသူကဘာဟုသားတွေရေကြီးကိုရက်လိုက်တာပြိဿရေပါစိတ်ပေါ်တနာစိတ်ပေါ်တနာစိတ်ပေါ်လို့ပြိဿရေပါလေပြအယောင်ကိုဘူလောင်ကိုဝါရီကြောက်တဲ့အတွက်ကြောင့်မလို့အခုချိန်မှာမိမထွန်းရင်မောင်ကြီးပဲနေမှာမဟုတ်ဘူးလားမှန်ပါဗျာအဲ့ဒီကမှကြောက်လိုက်တာဒီလမ်းမောင်ငါတို့အရင်တော့ကအယောင်ရှိတယ်မှလို့ဘယ်နာလေသွားရဲ့ဒီနာလေသွားရဲ့ဆိုတဲ့အဲ့လိုဟာကြီးပေါ်ရင်ကောင်းမှာပဲဆိုပြီးတော့မှအဲ့လိုဝါဖြစ်တဲ့အခါကျတော့ကဘာဥစုကဘာဥသားရဲ့အတွက်ယူသနာ900ယူသနာ50ရှိတဲ့နေဝင်းကြီးပေါ်လာတယ်ဒီဝင်းရဲ့အကြောင်းရှိရင်ဒုပိဿဗေဒညာဝိညာဉ်ဒီညာသွားရတယ်မဟုတ်ဘူးလားမှန်ပါဗျာအားကြောင့်မလို့ရဲရဲနဲ့အကြောင်းခုအကြောင်းရှိရင်ဗေဒညာမဆိုရဲရဲရှိရင်သွားရတဲ့အတွက်ကြောင့်မလို့သူ့ကိုကဘာဥသူကဘာဥသားတွေကနာမည်ပေးလိုက်တယ်သူရိယာပြောပိဿဤပါလဲရိယာပါဗျာဒီကိုပိဿဤပါလို့ဟောရိယာပါဗျာကဘာဥသူကဘာဥသားတွေကသူရိယာဆိုတဲ့နေကြီးကိုသူတို့တပည့်ပန်းဆိုင်ခွင့်တော်ရပြီပရိသတ်ရေနေဆိုတော့မနေ့ကနေစပြီးတော့ထွက်ရင်ညက်နေကြရင်မပြေရလဲမှန်ပါဗျာကိုယ်ပြောင်းတတ်တဲ့သဘာဝရှိတယ်မဟုတ်ဘူးလားမှန်ပါဗျာဒီဝိုင်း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 နဲ့အယောင်ထွက်တဲ့ဟာကြီးတော့ပျောက်သွားပြီကွာ
ดูเนี่ยดูเนี่ยอย่างนี้โผล่ลายกองมาเวหลุกบาอุตุกบาอุตาริอลุสันนะจองผิดไปแล้วละเนี่ยด้วยจองหมู่หลุกปริตัยปาหิโผล่ลายะเลยอาเมนอาเมนลามินีโผล่ลายะเลยไอ้ลามินีโหบาโลขอเลยกบาอุตุกบาอุตาริอลุสันนะจองผิดละเนี่ยด้วยจองหมู่หลุกตุโกสันดาเนาะ อกุจารอกุเกลูกีกาบาโลขอเลตอดาลาวนโหขออูล่ะขอได้เปียเนาะทีนี้มาละเยได้เวละเวโตปริตัยตีบาวที่มาธรรมตอดาเนาะครับเอริธรรมตอดาสุดาเปราละกบาอุกาลาเดญาเมโกทีเยพ่อดิจูตวาดาเนี่ยมันอ่อนเสียก่อเนาะอะอย่างกบาอุตุกบาอุตาริกาบาขอเลสันดาหลุปิโลขอเลละอกุนาวนาวลูกีกาบาขอเล ตอราละวนหลุปิโลขอเอรกบาอุตุกบาอุตาริเยลุสันนะจองผิดละเดด้วยจองมุโลละโกปริตัยบาโลขอเลสันดาหลุปิโลขอละสุราเลเปปริตัยสันเดเยชิโลบาเลเยเลชิเดสงเกเยเลชิเดตาเลเยเลชิโลปริตัยบาเยเลชิเดตองดาโบกวยเลเยเลชิเดด้วยจองมุโลหิ ญาอาคามาละมะดาเรอะตั่วจอมโลกบาอุตุกบาอุตาริกาตองยันมีเอตุโลจีจีมามาอายาลีเมยะเจนดีบาสิรอโตรีตวาโลลาโลอะเซนเจยินโกวีโซบิรอมาตองไลดาเนกัตตายาเจตายาลีเลโพลาบีนะอะยังเจ้ายะกาเยกาชาโบเลโตสันนันดิเนลาโลโกจะเจชะเนกัญญาเล เลดวาผิดจาตะบองละอูปุญณะเยตุนสัตตะเมนโตกงเจนสงกาผิดจาลาติกะบาติกิงสงกาลีนะไอ้กะบาอุตุกะบาอุตาริกะไหลุเนกัตตายาติเสร็จปิ๊ดผิดเดละโตตะบองละโตอะเราบองละกะปุญณะเยตุนสัตตะเมนโตซะสัตตะนินะเจ็ดเดอะคามาอะเนญะเนมะหีนะ เออเนาะกบาจีมาเลยเนี่ยเนี่ยเนี่ยหนีล่ะหนีล่ะเนี่ยเนี่ยเนี่ยโหดองเนาะเนี่ยเนี่ยโหดจ้ะรอชายวานน่ะกบาอีโลเมียนเลิกูจ้ะรอหนีเพียงเมติบาลีชื่อว่าเอ็นอันตะมุฑราช่องเมียงอีโลไม่ขอวุล่ะขอได้เลยดูกบาอุตุกบาอุตาริกาตั้งมาปี้รอทาแกกุเซนโนเยญาณมามาตะบองละกุมโลชื่อเอ็งนี้มาตะกุลาซันเตยะเนาะอะหลอกกว่า อะไรจะมุลุสาสุมาปาชิเดกบาติอุดาอุยะมะโซเปียวจีปริตัยยะบาติอุดาอุยะมะโซกุลาปริตัยยะเยซงนะซาวะอะริกาปริตัยยะสินเดปิรอลาราหะอะยามุลุปริตัยยะบาเปดเลยยะตาดีกุปริตัยยะมุลุซาปิรอซาไลตะเลยะมายะมารีซาซารอปริตัยยะบาผิดตะเล แต่นาผิดแต่ละเจ้าอย่างปริตัยปาฤติเปี่ยวกันเลยครับอ้าวอกุตุผิดลูกที่อาจารย์ปลอกกันได้จําล่ะครับครับลูกเดียวมาปริตัยตู้เนี่ยปรมาสรุปชื่ออาจารย์เลยสรุปลูกเดียวเนี่ยเนื้อลงกูคิดได้แต่ตู้เนี่ยเนื้อลงน้าก็ท้วงป่องเมนูยะทีนี้มาบลาเสียงก็ไม่ก้าวบาจิอ่ะเนื้อลงก็คิดได้อ่ะไอ้นี่กูก็ยะตันตันมาอกุตุญาณเลยนี่ตู้หาม้วยเนี่ยผิด ถ้าหาเบรุงอาตมะเกะกบาอุรุงอาตมะเกะกบาอุตุกบาอุตาริยะปรมาสงฆ์ตนาสิทธิ์ผิดแต่ด้วยจอมหมู่ปริตัยปาฏิสงสงบายะละเลยยังโหไอ้อย่างนี้สงสงภิรตวายะละเจนน้องอ่ะกูอย่างเนี่ยกูตั้วไหนมาเรียกไงเนี่ยนี้อย่างกูอกุญญียุยะเลยนี้อย่างกูเจ้าเนี่ยด้วยจอมละอย่างกูอกุญญียุยะเลยละอย่างกูเจ้าตั้วได้อาการจะเนี่ยแค่เจตนาญาณนี่แค่อย่างกู อกุญญียุยาระกะปริตัยปะจ่องเลอกุญญีอกุโกเสิกจ่องอกุญญีเรยุเนยอกุญญียุเนยเนี่ยดูฤมันนะญาติปาผิดเนี่ยอกุโกญาโลอกุญญียุเนยเนี่ยไล่กบาอุเนยอกุกะตั้งมาเสร็จฉันปีตาอะอย่างมุโลกบาอุตุกบาอุตาริปาผิดเลยละตานญีโกซ้าจะเลละตานญีโกซ้าเลตงอยู่ตนาผู้อยู่ตะชุมละตะชุละดิ อสิมละดูละตาดูกะมันโมติเปญีชูญะเลกวยเวญญี
ဟုတ်ပြီကိုအမမရှိတဲ့ကဘာသူကဘာသာဟမ်ဘာလို့ဒီဆိုးတယ်ဆိုလို့ရှိရင်ပရမတ္တအလင်းအမလာတာဒုက္ခိတသက်ပြီးတော့နားထောင်ရာသာမြေကိုစားလေပြုံမြုတ်တနာဖို့၍တချို့မလားတချို့လားဒီအစင်မလားသူလာသာသူကနံမူတိွယ်မြေကျူညက်လေကိုယ်ဝဲပြန်သည့် ဘုမိပပတကမြေလောင်မြနှင့်ဗလာလတာထုတ်တူလာဤယသာလူပိထွန်းဝိသီကလေးစံစဉ်စားလေလင်မှုကလေးစံစဉ်စားလေလင်မှုမစင်ငယ်သည့်ဖြစ်ကြပြီလည်းယောစီကိုရာထုတ်ဖို့ငါဟုအမာဝပေါ့ဘောလေရောက်ဤအယောက်တယောက်မိတုံရောက်အောင်သိဖို့ယုတ်မှာကျင့်သိတာကြောင့်ပညာရှိများမြေတမ်းမောင်းမဲ့ညင်းစေပုဂ္ဂတုလေအယု ကိုကပ်ဖို့ရအင်ယာတိသောအဲဒါတော့ဒုက္ခိတဒီနာခဏရပ်ပြီးတော့ပရမတ္တလင်္ကာကိုရှင်းညာအောင်လို့ရတာသာမီကိုစားလေတုံ့ညွတ်တနာဖို့ရတချို့မလားတချို့လားအကြီးစင်မလားသူလတ်သာသူကမန်မူသိပဲမြေချိုညက်လေကွယ်ဝဲပြန်ပြီးရာသာမီကိုစားတဲ့အခါကျတော့တဏှာအားကြီးတဲ့ပုဂ္ဂိုလ်ကစင်းလာနော်တဏှာနည်းနည်းလေးသိတဲ့ပုဂ္ဂိုလ်ကစင်းလာတယ် အဲ့လိုမျိုးအစင်းပြတဲ့သူကအစင်းမလားသူကိုမြင်ငါလောက်မလားဘူးဆိုပြီးတော့ပမာဏနိုင်ရှင်မှုတွေပြုတာကိုမာနလို့ခေါ်မာနရဲ့ပမာဏကိုလည်းမြင်ရပစ္စည်းဘယ်လောက်ရှိလို့ငါကပစ္စည်းဘယ်လောက်ရှိလို့မာနကြီးတာကိုပြန်ဆိုင်ရင်မြင်လိုက်မာနရဲ့သဘောတရားကိုပြန်ဆိုင်တာပဲသူကဘယ်လောက်လာတယ်လဲငါကဘယ်လောက်လာတယ်လဲစင်းမလားသူကတာကသူကပြိတ္တရဲ့ပါရီမူကြီးတယ်လဲ မှန်မှုမိတာပြန်ပြောပြိဿယေဘာမှုမိလဲမှန်ပါဗျာအဲ့တော့ကဘာဝုဒ္ဓကဘာဝုဒ္ဓတွေကပြိဿယေအစင်းလားတဲ့သူကအစင်းလားတဲ့သူကပြိဿယေမနာလို့ဖြစ်ကြအစင်းလားတဲ့သူကအစင်းမလားသူကလည်းပဲပြန်ဆိုင်ကြလို့ပြိဿယေရှိတဲ့သူမရှိတဲ့သူအဲ့ဒီမှာပြိဿယေရှိသေးတာရှိသေးတယ်အဲ့ဒီမှာငွေရင်းမှာဆိုတာပုံလာသေးအစင်းလားသူလားသာသူကမှန်မှုသိတဲ့မြေချူညက်လေွယ်ွယ်ပြန်ပြီး ဘာဝုဒ္ဓဘာဝုဒ္ဓဒီဘလောက်သူတို့တွေညာဟောအတိတရားရှိရှိနဲ့အတိညာရှိရှိနဲ့ထိန်းကြောင်းတဲ့ရေမြေကျူညက်ဆိုတာကွဲကြအောင်မရှိတဏှာဖြစ်လို့ပြိဿယေဘာပြောက်တယ်မြေကျူညက်ဆုံးပြောက်တယ်အခုကျတော့တယောက်နဲ့တယောက်မာမာနာတွေဖြစ်လိုက်တဲ့အခါကျတော့သူတို့ရက်ပြီးတော့စားမယ်မြေကျူကြီးကလည်းအာဟုဒုကံညာတော့မြေကျူကြီးဘာဖြစ်ပြရပြောက်ပြီဟောမံမူတိတဲ့မြေကျူညက်လေွယ်ွယ်ပြန်ပြီ ဘူမိပပတကမြေလွန်ညနဲ့ဗလာလတာဒုဒ္ဒူလာဤအဲ့လိုမြေကြီးတဲ့ကြောက်သွားတဲ့အခါကျတော့ဘာလီပေါ်လာလဲဆိုတော့ဥစဉ်တို့တွေ့ဘူမိပပတကလို့ခေါ်တဲ့မြေလွန်လေးဤပေါ်လာဒုဒ္ဒေတမူးရွာတဲ့အခါမှာရွာပြီးသွားပြီကိုယ်လေတော့တဲ့မှာမူးရွာမူးရွာပြီးတဲ့အခါကျတော့မြေကြီးရဲ့အကျဉ်းကူလာတဲ့အခါကျတော့ဘာလီတွေတာ ဒီဆိုင်ကလေးကပိုပိုပြီးတော့လာဘူးလားလာပါရဲ့အဲ့ဒီလာတဲ့ဥစ္စာကိုဘူမိပတ်ပတ်တဲ့ကောင်ညီလွာလို့ခေါ်ညီလွာမြလို့ခေါ်အဲ့ဒါကိုလည်းပဲကဘာဥစုကဘာဥဒ္ဒါတွေမစင်ကျင်နိုင်ဘူးဟေးညီပါလေးစကြည့်အောင်ပါပဲတောက်ဆိုပါကြီးဟေးကောင်းတာဟာစားကြအောင်လို့စားကြပြန်ရောစားကြတယ်ပြန်ကြတော့တယောက်နဲ့တယောက်ဗလာလေးပြန်ရတယ်တယောက်နဲ့တယောက်နာမနာလေးခေါင်းရတော့ပြိဿယေပါလဲကြောက်ပြန်လို့ ဤလိုလည်းပဲကြောက်ပြန်ပြီဘူမိပပတကမြေလွန်မြနဲ့ဗရာလတာထုတ်တူလာဤနောက်တခါကျတော့ငွေကျူပမာဏရှိတဲ့ကောင်းလေးကိုပြီးတော့လာရသေးအဲ့ဒီလိုဗရာလတာလေးတွေလည်းပဲကြောက်နဲ့တောင်မှန်မူကြတာပြိဿယေအဲ့ဒီဗရာလတာလေးပဲကဘာဥစုကဘာဥသားတွေမှန်မူကြလို့ဘာဖြစ်တယ်လဲကြောက်ပါကြောက်ပါရောက်ပြီးဒီတဲ့ကဘာကြီးကပေးတဲ့လက်ဆောင်၃ခု ကဘာဥစုကဘာဥသားတွေရဲ့အကုသိုလ်စိတ်တွေနဲ့ပယ်ရှားပြစ်အခုချိန်မှာမြေစီမြေလွန်မြေဩဇာပယ်သွားရှားရမလဲနော်ဘူမိပပရာကလို့ခေါ်တဲ့မြေလွန်မြတ်ကိုပယ်သွားရှားရမလဲဥစဉ်တို့တည်းရဲ့ဟိုးလွန်ခဲ့တဲ့ကိုးတွေအွားတွေကကိုပဲပြီးပင်ပေါင်းဖို့နော်သူတို့တည်းရဲ့အကုသိုလ်တွေလုပ်ခဲ့တော့ကိုပြည့်စည်လားနိုင်ငံမှာမြေစီမြေလွန်မြေဩဇာရှိသေးလား ကောင်းတယ်ရမန္တနာတွေလည်းရှိတော့ဘူးတဲ့နော်ဟုတ်တယ်အကြီးတွေအသုံးမကျတဲ့အတွက်ကြောင့်အကုန်ပြောက်မကုန်ဘူးလားမကုန်ပါဘူးဘာဘူးတွေပြင်ပေါင်းမင်းဟုတ်တယ်အသုံးမကျဘူးနော်ကဘာပေးတဲ့လက်ဆောင်ကြီးမကုန်ဘူးလားမကုန်ပါဘူးဗျာဒီတိုင်းပဲဦးဇင်းတို့ရဲ့
bari, uzenuye poli, uzenuye biri, tomajani, yamara, biri, kambuji, let's come, we have a bache oma. Yamare, no? Kava, yeah, come on, you like kama, tau tatuya. I know that we are not my bambola, the lesbian, Jack, that low bitch, and then with the ladies and then saling. ว่าอุตสวาอุตสาหรีไอ้ตรงนี้แหละจောက်ตัวพี่ย่อโหไอ้อยู่แหละตะลิสันเซนนี่ไอ้เนี่ยสันเซนตัวละอคุณนี่บาดิบามาป่าวดีได้ดีไปแล้วตะลิสันมาเป็นนี่ปอกพี่ย่อลาเลยไอ้หลวงป่าวลาได้คําว่าอุตสวาอุตสาหรีมณีนายผู้เล็บแบบพี่ย่อจริงๆเฮ้ยกูมาเป็นนี่เลยเป็นปอกตาพี่กว่าทีนั้นเนี่ยဒီมาอธิบายได้ไอ้นามมาจောက်จาลิชื่อ ไอ้เจ้าอย่าขอที่ปาทานะจောက်จาขอบริหารจาโสติปาทานะจောက်จาขอไอ้เจ้าอย่าก็มาไอ้คุณน่ะตะลิสันนี้กูเปลี่ยนไล่ลงสิบาเย็นมาเช็ดเสียไม่รู้เลยไอ้เจ้าอย่าขอเปลี่ยนไล่ตาเนี่ยไอ้ตะเมนนี่อกုံลงบาเป็ดป่ะเป็ดป่ะกบ้าอุดิมาป้องอูก็ป้องนี่ล่ะดีล่ะอกูเกมาโดเกยจักก็ป้องอูนี่ญาอยู่ซันลงไปแล้วทู่นี่ล่ะ ကဘာဥစုကဘာဥသားတွေမှာလျှက်စစ်မလို့ဘူးသောတိပါဒနာကြောက်ကြောက်ဝင်လိုက်တာနဲ့ဒုပရိသတွေမြင့်ချက်ကြမလို့လားမလို့ပါဗျာဒါလူကြီးတွင်ဝေးသည်တလေးဆန်းစံလေးမြင်မှုအဲ့လိုမှန်းနေမှာရှိတယ်ပါသကပြည်သောကကိုအောင်မဖြစ်နိုင်တော့မဖြစ်နိုင်တဲ့ခါကျတော့အဲမှာရှိတဲ့ဥစ္စာတွေဝန်ရောတက်ကနေမှာဒီအညစ်အကြေးတွေကိုမှုတ်ပြီးတော့ထုတ်မှုတ်ထုတ်လိုက်တဲ့ခါကျမှာမပြစ်တာ အရင်ဘဝတုန်းကအရင်တုန်းကယောက်ျားဘဝကြီးမြမပြီးတက်သွားတဲ့လူကအခုပြန်ဖြစ်တော့ယောက်ျားကျင်သာတဲ့ပြန်ဖြစ်ရတယ်။အရင်ဘဝမင်းကလေးဘဝနဲ့မြမပြီးတက်သွားတဲ့လူကလူကြီးပြန်ရောက်ဘာဖြစ်ကြလဲ။မင်းကလေးဘဝနဲ့ပြန်ရောက်။အဲ့ဒီလိုအရင်ကြီးကိုပါစကဝမ်းကြီးလို့ခေါ်တဲ့အဲမှာရှိတဲ့အစ်စစ်တက်ကအုံအောင်မရှိဖြစ်နိုင်တော့အရင်တုန်းမှာရှိတဲ့ဦးဇင်းတို့တွေညီစီညီလွာဘူးလည်းပဲက
ဒီကောကကိုအောင်ချက်နိုင်တယ်နွယ်ရုပ်ကိုလည်းပဲဝမ်းမိကဒီအောင်ချက်နိုင်တယ်အခုသတိစံစားတဲ့အခါကျတော့ပြိဿယဝမ်းမိကကိုအောင်ချက်နိုင်သေးလားချက်နိုင်ပါဗျာအဲ့လိုဝမ်းမိကကိုအောင်မချက်နိုင်တဲ့အတွက်ကြောင့်ဝမ်းနဲ့ကလေကနေမှအညစ်အကြေးတွေကိုပြွန့်ထုတ်ပြွန့်ထုတ်လိုက်တဲ့အခါကျတော့အမာဝပေါ့ဘောလေးရောက်ပြီတရားမြေတရားပြိဿယအမာဝဒီပေါက်လာကြပြီယောစီကိုရထွက်ဖို့ငါ့ကို အမဝပေါ့ဘောလေးရောက်ရဲ့အချိန်မှာမိမအင်္ဂါကြောက်ကြအင်္ဂါသူရာပြိဿယပေါ်ပြီးတော့လာရပြီနော်ဒုပြိဿယတိထားလိုက်ကဘာဥသူကဘာဥသားတွေအကွယ်အဆအခုလို့ဘယ်လိုလို့သွားဘုဒ္ဓဘာလို့နော်အဲ့လိုဟာဖြစ်တဲ့အခါကျတော့ရှေးတုန်းကထုံကားလာခဲ့တဲ့အတွေ့အကြုံတယောက်တယောက်မိထုံညောင်းဒီဖောက်ရုံမှာကျင့်သိတာကြောင့် အဲ့လိုတယောက်နဲ့တယောက်အင်္ဂါတွေမတူတဲ့အတွက်ကြောင့်မို့လို့အဲ့ဒီအချိန်ကစပြီးတော့ဘာမှမလေးပြကြသလဲဆိုရင်မိထုံမှမလေးပြကြပြီဒါလို့ဥစ္စနုတရားဂျန်နရယ်နော်လေးတစ်ခုအနေနဲ့ပြောပြတာအင်တာမဆိုင်ဆိုင်နဲ့စကားတော့မဟုတ်ပါဘူးနော်ဟုတ်ပါဗျာဟုတ်ပါဗျာအဲ့လိုတယောက်တယောက်မိထုံညောင်းအောင်သိဖောက်ရုံမှာကျင့်သီးတာကြောင့်ပညာရှိကမြေတမ်းမောင်းတဲ့အချိန်မှာပညာရှိတဲ့ပုဂ္ဂိုလ်တွေက
ောင်းနေရှင်းမွန်းတဲ့အလုပ်တွေမဟုတ်ဘူးအဲ့လိုမြေတော်မှုတွေမပြုကြနဲ့သွားတယ်သွားတယ်ဆိုပြီးတော့ပြိဿကြီးပါဖြစ်တယ်ဂဲလီကြီးနဲ့ပေါက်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 ပြီးတော့ပြိဿကြီးတားမြစ်ပညာရှိညာမြတ်တမ်းမောင်းမဲ့ညင်းစေပုက္ခပြုလေအပ်၍ခူကပ်ဖို့ရာအညာတိဆောင်အားကြောင့်မလို့အခုခေတ်မှာမင်္ဂလာဆောင်တဲ့အခါမှာပြီးရတဲ့ခေဖို့နော်အခုနင်းကစတဲ့ခေဖို့တော့မဟုတ်ဘူးကဘာဝနင်းကစတဲ့ခေဖို့အားကြောင့်ခေဖို့လို့ခေါ်တယ်ပညာရှိတွေကနေမှာဟဲ့မေတ္တာမှုတွေလောက်တဲ့နဲ့သွားကိုရာသွားပြီးတော့မေတ္တာမှုလောက်လူရှိသူရှိလောက်ရဘူးသာတဲ့ပြင်းခဲလေးနဲ့ပေါက်ပေါက်ပြီးတော့ထုတဲ့အတွက်ကြောင့်မို့လို့ခဲဘူးမှန်ပြီလားမှန်ပါတယ်ဒီခဲဘူးအခုကြာတော့ဒီခဲဘူးကပါဖြစ်တယ်ကျူးလေးနဲ့ဒါမှတော့ခဲနဲ့မပေါက်ပါနဲ့ကွာအကျော့ပြင်းပက်ဆန်ယူသွားဆိုပြီးတော့ပြောင်းနေတယ်ချီအီးရသဘောပေါက်တယ်ဟုတ်ပါတယ်အဲ့ဒီခဲဘူးဒီခဲကပေါ့ကဘာဦးမြာစပေါ်တာပညာရှိတွေကတမ်းမြင်တာကိုကကိုရအင်ညာတိဆောက်အဲ့ချိန်မှာအင်ညာတွေတိဆောက်ကြပြီ
အေးရဒီတော့ဒီမယ်လို့ပြည့်စက်ရေကဘာဟုကဘာဟုသားဒီဘယ်လောက်ပြင်းနေမှာအခုချိန်မှာဆိုရင်ဒီလိုတလေးဆန်လေးများပေါက်တော့ဒီဘာသာနာကြောက်ပြန်များရှိတော့ကောင်းတယ်နော်ဘုရားပါလေးတွေဆွတ်လိုက်ဒီပေါ်တင်လိုက်စားလိုက်ဒီလိုပဲနေခိုင်းမယ်လို့ပြင်းနေကြကဘာဟုကဘာဟုသားဒီကုနာကအရွက်ကလေးတွေခုနောက်နေမှာဒီနာလာမှာပြင်းနေခိနာကနေရစာတော့ငါကုသွားအောင်မှာပဲဆိုနေရစာကုသွားကြတယ်ရောက်ပါလေနေရစာကဟာဟော
ไอ้มาชื่อแต่กบ้าอุตุกบ้าอุตุนี่ปีนน่ะเนี่ยดีดีญาณก็ไม่ลาญาณเนี่ยคุ้นได้อ่ะตะลีสันเนี่ยกบ้าเนี่ยตะลีเนี่ยนี่เสยเนี่ยพี่ออกมาตัวเดียวกว่าเนี่ยกบ้าอุตุกบ้าอุตุนี่ปีนแต่อกงละสอนนี่ก็รู้บาผิดเก็บเปี่ยวๆตัวละปีนรู้เปี่ยวๆไปอ่ะอาจารย์ไม่รู้ดิรู้ไปแต่กาลนั้นน่ะตะคู่ไม่ผิดปีนเนี่ยลุยเนี่ย อันนั้นมาฉันดาทุกข์สุรเปโตขันธ์ชีอ้าวกบ้าอุมาชื่อเดอุเดโนตะรีเยตินันดาโกฉิกบ้าอุตุกบ้าอุตานี่ปิ้นรู้อะละกานี่อะละกานเนาะเจตุญญาลูล่ะรู้ป่ะเจตุญญาลูล่ะรู้ป่ะอะลูรู้ป้องดาเดตะลีสันติปิ้นรู้จ้ะเนาะอ้าวอย่างปิ้นเนี่ยตะรีเยอนามาฉันดาทุกข์สุรเปโตขันธ์เนี่ยไม่ชีรู้สุรเนาะอุเดโนตะรีตันติติทุกข์โกมากะ ไอ้หลุดเนี่ยคาจรตริษันเนี่ยจောက်တဲ့ခါဟေးตริษันเนี่ยတော့ပြောက်ပြီငါတို့ဘယ်လိုလုပ်ကြမလုံးလို့ပရမတ္တလည်းငါကိုစစ်ပြီးတော့ကြည့်တော့လူပြင်းတော့သူနည်းလျောက်သိသိသူကလေးကပွဲလဲနေရှိရိညာတော့မှာမတော်လာတာမြင်သွားကြပြီဒီတริษันเนี่ยမဟုတ်တော့ဘူးတို့ဒီဘယ်လိုလုပ်ကြမလဲဆိုပြီးတော့တိုင်မြင်လိုက်ကြတဲ့အခါကျတော့သူတို့ယူထားတဲ့ပြိတ္တတွေ ครูเรียนเนี่ยสาต้องเยสาอยู่ได้ตะลิสันนี่ก็เป็นมาชะใส่ได้อ่ะพี่เป็นมาชะใส่มั้ยเนี่ยเป็นมาชะใส่แล้วก็เปล่าเลยก็มีหมดตัดใส่อยู่ยากล่ะยากครับเนี่ยเองหาอยู่พอตัดใส่อยู่ยากมั้ยล่ะยากครับพี่โหมาบ้ามามาอยู่เองหาอยู่ตัดพี่แล้วตัดใส่อยู่ยากป่ะยากครับตัดยังไม่รู้ดาลิเดไปใส่เสียอ่ะสิยากครับเดี๋ยวเราก็โยมมาโหหลุนี้ที่กูจับพี่แล้วใส่อ่ะรู้ล่ะยากครับ ไอ้หลุนนี้ที่กูฉะพี่แล้วใส่ดีไอ้เฉยมาเลยาใส่อยู่นี้สรุปว่าโหล่ะเนาะเตยาใส่อยู่นี้เดกะสะพอเลยกบ้าอุนี่ก็สะพอล่ะเนาะหลุนเนี่ยเราเนี่ยเดี๋ยวเดี๋ยวจุลฤกะเปลเลนี้เฉยยิกยาตัวมามาตรลาตะญีตัวจะอีทายาชีตาตุกัญญาโกญามนัย 3 ใจใจโดไอ้นี่เนี่ยกูอ่ะตะกูนี่โพ กบ้าอุตุกบ้าอุตุนี่บาลุจะแล้วอั่วใส่อุบะตีนี่ตีนี่อ่าดิก็ไม่ช่วยดอกกบ้านี่ตลอดแม่นี่กว่าดิก็มีเอกุงงาก็โกละอุบะเป็นสุบิแล้วกบ้าอุตุกบ้าอุตุนี่อัตตินะตานะอมุจีบาลุแล้วสะตินพี่แล้วจูรจูเนี่ยคาจะรอเลขันชิงก็ไม่มีเฮาก็เบ้งาเนี่ยเลยกั่วดอกโกเนี่ยกว่าตะจิงตาเนี่ยปฏิณะไม่ได้กูณจิงตาเนี่ยปฏิณะไม่ได้กู 3 ใจเลยยอกก็ปริศนาที่ขันธ์9ล่ะแล้วก็ผิดแต่กว่าสุบิรมาปิยาชื่อแล้วล่ะโดดนี่เนี่ยจุ่แห่ล่ะไอ้เนี่ยเฉยมากว่าอุตุกว่าอุตาริเตียงเนี่ยเตียงเย็นเสตักกุนี่โพล่ะจำล่ะครับๆครับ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 
kadiyahu yaza adya midoma ne çeşya lugam sadi çangge çunam jemena amyusa diwana liba ito abjen eya duye yun şobye yede dole ya babagadi dhamma lugam çundari dhamma lugam çundari ไอ้โลปริตัยเจ้าเนี่ยเนี่ยอคูเนี่ยลูกลงจีนได้ๆทั้งเมตตาเมยได้ด้วยจอมหมู่ลูกปริตัยบาปิจะแล้วเจ้าเนี่ยเดียวย้ายจาปูจาเนี่ยจะไล่ได้อาการจาแล้วไอ้นี่ขาจาแล้วลุยก็นี่มาเอ็งเป็นแม้มาไอ้เฉยมาสิ้นอลาสุ
เอมตัมมะอาตันชินโซเอมตัมมะจีจีมุเอชีโซมิเดกุฏินกุญญะโบธิตัตโกยะลองเตยะลองโหปริไตยไอ้มาชื่อเดลูนี่กบ้าอุตุกบ้าอุตตานี่กะวายนี่ปิ๊ดเตียนหยอดไล่โหปริไตยมหาธรรมดาเปาะกาธรรมดาแลมหาธรรมดาไอ้ลองกบ้าอุมาญัตวะพะยาลองโหตนเราโหอุชุบาพะยาโซปิ๊ด เป็นแม่ไม่ใช่กั้นก็แม่ไม่ใช่เว้นเนี่ยวายพี่แล้วเตียนโลบาธรรมดาอ่าบาธรรมดาอะคู่แต่นี่แหละองค์ตาเจ้ามหาตัตโลยะยะพระธรรมดาจีบาจังเลยตุมาเป็นแม่ใช่เลยคนละเนี่ยเอากันแม่ใช่เอากันแม่ลูกชื่อเจ้าอย่างปุถุมาธรรมดาဖြစ်သေးล่ะဖြစ်ပါတယ်ပါธรรมดาอยู่ๆธรรมดาเนาะอ้าวทีนี้เอากันแม่ไปได้กิษาอ่ะ ทุกข์ได้จักก็ติเลยโอ้งารุนายนะคุมาบ่เลยโหลเช่นมาบ่ฮู้กบ้าอุเนนะโกอ่ะดิสนิทก็ชี้ดีล่ะเนาะแม้ยงเนี่ยปรมัตตะเล็งก็เปลี่ยนจิเนาะถ้าอย่าเยตาทุกข์ใดอย่างสุโคญะมนายต้องใหญ่ใดก็สวดกันเกตุตัพพุชะญีในเมหิโลสุวิตัยเนี่ยญาณเจตินะพุทธิญญ์ปุญญะโพธิตัตโกชินระยะกันทวาตมุปปายฤ มหาธรรมดาขัตติยะอะอาจารย์หมู่ก็เนี่ยเลยอุชุบาญาณหรือตันนี่พี่ก็อุชุบไคอุชุบได้หมู่ก็บาเปียแหละโกลุฑาราเสร็จท้องด้วยเนี่ยท้องสุก็บาเปียอควรเสร็จได้อ่ะขัตติยะหรือขอเลยบาหรือขอเลยขัตติยะเนี่ยโดยเฉพาะทีนี้ပြောต่อได้เท่มาเอ็งจันมากูเนี่ยปัดแต่จะหาได้ง่ายป่ะเนาะครับเนี่ยแล้วแต่กูไอ้ขัตติยะဆိုတဲ့ปุถุกะแล้วเนี่ย တိုင်းပြည်သားတွေရဲ့အခွင့်အရေးလောက်နေတဲ့တိုင်းပြည်သားတွေရဲ့ဒီဖြစ်နေတဲ့ပရိုဂရမ်တွေကိုယတနာတွေကိုဖြည့်ရှင်းမပြည့်မှုဆိုရင်တိုင်းပြည်သားတွေကမြင့်တဲ့မြင့်တဲ့ဘူးဒီယတနာတွေကိုဖြည့်ရှင်းပြီးတော့မြင့်တဲ့အောင်လုပ်တတ်လို့ရာဇမင်းလို့ခေါ်။အမှန်ပြီနော်။အဲကြောင့်မဟာသမဏဂတိယဟု ราษาอัจฉะมีทั้งมาเพียงเทียนชาลูกบางสติทางแก่ทุนนองเจมนะอนุสาติคุณะ4บาอีโตอาภิเตยาสุยกล้วยยืนฉอเปยฤทธิ์อัตตโตเลยะภาวกะติธรรมลุรุนทรงตรียะเนาะอะอย่างจะปิ๊ดๆเนี่ยอัตติโตละภาวะเพชรโหลเนี่ยนัมเบ็ดติมะก้าวผู้อากุโตอะดินายีลุบีจะปิ๊ดๆเนี่ยกะบาตุกะบาละเนี่ยอัตติเตชิยานะนี่จะปิ๊ดๆบาเพชรล่ะ ไม่นานล่ะล่ะอาจารย์กบาลีตะคู่ชื่อพวกเอาด้วยแล้วเนี่ยอติญชียะกะบรรณกะจาตะกั้นกบาลีปริตัยเนี่ยเป็ดพวกเอาด้วยแล้วอติญชียะบรรณกะจาเลยกบาลีอติญชียะตะกะที่ปริตัยปากะป้องบรรณคุเนี่ยปวยสีทาเลย60เลยครับ60เลยก็สุราอันตรกะ60เลยก็ဟုတ်ล่ะอันตรกะป้อง60เลยก็อติญชียะกะป้องตะกั้นเลย ကဘာကြီးပြက်ဖို့အတွက်အသင်ရှိရကတက္ကလို့ခေါ်တယ်အဲ့ဒါကဘာကြီးပြက်နေတာကိုသံဝတ္တအသင်ရှိရကကဘာကြီးဒီပြက်တယ်ပြက်တဲ့အတိုင်းဒီနေတာကိုသံဝတ္တထားရည်အသင်ရှိရကနော်နောက်တစ်ခုကဘာပြူးကြီးကြွားပြီးတော့မှကျေလီလာရင်လက်ခတ်တီးအဲ့ဒါကလည်းပဲအသင်ရှိရတက္ကကြလို့ဝိဝေတအသင်ရှိရကအခုကျုပ်တို့လည်းတွေ့နေနေရတာကဝိဝေတထားရည်အသင်ရှိရက ဒီဒီပြီးတဲ့အတိုင်းဒီတိုင်းကြီးရတာမဟုတ်ဘူးလားအဲ့ဒီတည်းအိမ်ဆောက်လိုက်တယ်ဆောက်တာကဘယ်လောက်ကြာလဲဆောက်တာကြာလို့ဒီရလဲလို့ကြာဘူးလားကြာပါရဲ့အဲ့ကြောင့်မလို့စောက်ပြီးရဲ့နောက်နေနေရသည်ဝိဝေဒထားရည်အသင်ရှိရကဘယ်လောက်ကြာမှာလဲအသင်ရှိရကဘဏကကြာမှာလဲတကန့်ကြာမှာပြိဿရဲ့အဲ့ဒီတကန့်တဲ့64ကရှိ အဲ့ဒီဆောက်တဲ့၄ကတည်းမှာကာကုဇံရေကောနာကုံရေကတ္တဗရေဘောဓမရေဆိုပြီးတော့ဗျာလေးစုဖွင့်လာဘူးလားဖွင့်လာပါဗျာအခုမှတရားပေါ်ရမှာနော်ကြာပန်7ပွင့်ရ7ခါဆိုတာကဦးဇင်းကဒါကိုပြောချင်အားကြောင့်ပြောတာလဲဆိုရင်ဒီကူရတာရဲ့ဒီကဘာမြင်ကြီးဟာအာသိပြီးတော့ဉာဏ်ဉာဏ်ဆန်တဲ့ကြောက်ွယ်သွားတယ်ဒီသာသနာကိုတို့လွယ်လွယ်ရခဲ့တဲ့ရှင်မှာကြောက်လို့ဒုပိဋကကိုလေးတင်ရှင်နဲ့ ကဘာတဲ့ငါစပြီးတော့ပြောမယ်။မြတ်စွာဘုရားတခင်ကိုရောညာဒီကိန္ဒရာမြတ်စွာဘုရားရှိတော်ရင်းမှာဘာယတိပါလေပြုတ်မိတယ်။ဟုတ်ပါဗျာ။ဟုတ်ပါဗျာ။
ဒီတယောက်ဒီလူနာတို့ဖြေမလားလို့ဒါကတော့ပြုတ်ကကြည့်တာပေါ့ဟောတို့ပြိဿနာလေးနာထွက်မလားလို့နည်းနည်းလေးရှိကပြန်ပြီသူမိလာရှင်ယသိဘဝတို့မှာဒီပင်ကရာမြတ်စွာဘုရားရဲ့ရှင်တော်ရင်မှာပြိဿရေဘုရားစုမကံငယ်ဘူးလားဒါကပါဗျာအဲ့ဒီဒီပင်ကရာမြတ်စွာဘုရားဖြစ်တဲ့ကဘာမှာပြိဿရေဘုရားကနေစုပွန်တယ်လေပြိဿပါဗျာအရာလေးတွေဒီပြိဿရေတဏင်္ဂရာဘုရားရဲ့ မေးခြင်းကရာဘုရားတရဉ္ဇရာဘုရားဆိုပြီးတော့ပြိဿရေခရာဘယ်နှစုပွန့်နဲ့ကဘာ၄ပွန့်ပါဘုရားလေးစုပွန့်နဲ့ကဘာဆိုတော့ကဘာနာမည်ဂျာမန်ကြီးမှာပြိဿရေဂျာမန်ဘယ်နှပွန့်ရှိမလဲ၄ပွန့ပါဘုရားနော်အဲ့ဒီလိုလေးပွန့လဲပွန့ပြီးရဲ့နောက်တိုင်းမှာပြိဿရေကဘာကြီးမှာဘုရားရေမပွန့လိုက်တာတသိန်းရှိတော့ဟုတ်တသိန်းရှိတော့ကြားတယ် ခဏသိရှိကြလေအသင်ရှိရဲ့နောက်မှာ၃ညာပေါင်း၁၄၀ရှိတယ်၃ညာပေါင်းဘယ်လောက်ရှိကြလဲ၁၄၀ပါအဲ့လိုရှိလားတသိသူတော်ပြိဿရေ၃ညာဘယ်နှလုံး၃လုံးတရား၃လုံးတထောင်၃လုံးလည်းလည်းရှိတာလေနောက်ကလူကြီးအော်ဆန်းတဲ့ပုံပုံလေးနဲ့တသောင်းတသိအားလုံးတသန်းအားလုံး ဒဂရီနလုံးဒဂရီတော်မှာပြိဿရေကဘာဒဂရီတော်မှာ၃ညဒီဘယ်နှလုံးမရှိသေးဘူး၇ဝက်ဒဂရီဆိုတော့ဘယ်နှလုံးရှစ်လုံးဂရီတရားဆိုတော့၆လုံးဦးလုံးဂရီတထောင်ဆိုတော့၈လုံးဆယ်လုံးဂရီတထောင်ဆိုတော့၁၀လုံးဂရီတသိန်းဆိုတော့၃လုံးဂရီတရီဆိုတော့မှာဘယ်နှလုံးမရှိသေးဘူးကြည့်စမ်း တဲ့ရင်ကျေးဇူးတော်ပရိသတ်ကြီးကဘာကောင်းဘလောက်ကြားတယ်ဆိုလို့ရှိရင်ဒုပိသတ်တိတိမဟုတ်ဘူးလားရှင်ပြတ်လို့တော့မရဘူးနော်အဲ့ဒီလိုဒီပင်ကရဏသောဘုရားသခင်ကိုရောမြတ်ဘွန်းဘွန်ပြီးတဲ့နောက်ပရိသတ်ကဆံပြီးတဲ့နောက်ကဘာကြီးဖြစ်လိုက်တာတသိန်းရှိကောင်းကြားတယ်အဲ့ဒီကဘာမှာအဲ့ဒီကဘာနမိတ်ကြာယုံကြည်ပြီးပရိသတ်ကြီးဟောရာဘောရအမှုပါလားပါပါဘုရားမပါဘူးကြည့်တယ်ဘုရားတဆူတဆူ
ကိုကြားနာကိုဘယ်လောက်ကြားတယ်ကြည်စမ်းအဲ့ဒီတည်ခြင်းလွန်ကြတဲ့အခါကျတော့ကပန်းနမိတ်ကြာယုံကြီးမှာကြာပန်းတော့ဘုံရဲ့ဒီအဲ့ဒီကြာပန်းမှာပြိတ္တာရေခေတ္တရဘုံလဲဆိုလို့ရှိရင်ကုန်တင်ညမြတ်စွာဘုရားပါဘုရားလဲကုန်တင်ညမြတ်စွာဘုရားဒီဦးလေးပြောတဲ့ဥစ္စာလေးကိုသိသွားရင်နှစ်သိရှိစီကိုလုပ်ရအောင်မယ်နော်ဟုတ်ပါဗျာဟုတ်တယ်မဟုတ်လားဟုတ်ပါဗျာ ဒီကြီးကြီးရံမူလီမှာဆိုနေသိရှိစုကုသိုလ်ဘက်တွေပါတယ်မလို့ဘူးလားလောက်ပါတယ်ဗျာသူ့ပေါင်းသွားဗေဒယမအရင်သားမှမသိမဖြစ်မနေဘူးလားသိပါပါဗျာဟောအရှင်တိုင်းကြီးကြာတော့ရင်ခင်ဗျားတို့တွေဟောကောဥဒ္ဓမာကြီးဟောသွားတယ်ဗေဒယဗေဒယဗေဒယခင်ဗျားတို့စဉ်းစားရမှာတော့ဘူးလားလောက်ပါဗျာပြောဗုဒ္ဓမာကြီးပြောရတဲ့တရားပါဗျာမွန်တိလင်ရပါဗျာဟောလို့တဏ္ဍာရာမေရင်္ဂရာတရဏင်္ဂရာဒီပင်္
ကိုင်းတဲ့ညဘုရားကိုမပြီးတော့ကြာပန်းစီပြိတ္တာကြီးဘုရားကဘယ်ရှိသေးလဲနတ်ကဘာပဲရှိသေးတယ်ပြိတ္တာကြီးဘယ်နှကဘာပဲရှိသေးလဲနတ်ကဘာပဲရှိသေးတယ်ပြိတ္တာကြီးကြာပန်းပေါ်နာဘယ်နှကဘာပဲရှိသေးလဲနတ်ကဘာပဲရှိသေးတယ်အဲ့ဒီနောက်ကတင်းရှိဘုရားဒီမပေါ်ညံမှုတဲ့တတင်းရှိတတင်းရှိဆိုတာပြိတ္တာကြီးနောက်မှာတော့ညံမှာလို့ အမလီတဆလီလုံးတို့ဘုက္ခကလည်းဖြေးတာသုံးညာပေါင်း140ရှိတတင်းရှိလွန်ရောက်တဲ့အခါကျမှပရိသတ်ရေကဘာနမိတ်ကြာယုံကြီးမှာပရိသတ်ရေဂျာမန်လေးပွင့်ပွင့်ခဲ့ပြီအဲ့ဒီဂျာမန်လေးပွင့်အဲ့ဒီကဘာမှာပရိသတ်ရေဘယ်ဘုရားလေးပွင့်လဲဆိုလို့ရှိရင်မင်္ဂလာခရရေသုမနာခရရေဇီဝရခရရေသောဂိတာခရရေဆိုပြီးတော့ ခရယာကနစုသေဘာလေးသူဝင်တဲ့အခါကျတော့၄သိန်းရှင်နေကဘာတသိန်းမှာကဘာဒီလောလောဆယ်သုံးကဘာပဲဂျာမန်မပွင့်ဘူးလားမပွင့်ပါဘူးသုံးကဘာပဲဂျာမန်ပွင့်နေပြီအဲ့ဒီကနေပြီးတော့တသိန်းရှင်လွန်ပြီးတော့သွားပြန်ရောတယ်ကြည့်စမ်းတသိန်းရှင်လွန်ပြီးတဲ့နောက်ကျမှကဘာနမိတ်ဂျာယုံကြီးမှာပရိသတ်ရေဂျာမန်ကနခုပွင့်ပြီးသုံးဘုံသုံးဘုံပွင့်တဲ့အခါကျတော့အဲ့ဒီကဘာမှာ
Kaduma beyaye, narara beyaye, zubiro mabredaye, kayadon zubwami, kira. Lezi jine kaba zadeyma, lolo de. Tiyan bambu ne kaba, kene kaba beshi. Lolo de, kene kaba bekuan. Ika ba lepshuda. Eni lune bredaye, tadeşi lüngüye nabdama karu mugra nyaswa veya zubi o tasure ve kuanda. Karu mugra nyaswa veya zubi tasure kuanda ge akajaro kaba nami jyabama siya kuanda ge ra nagabashi bavi. Kibingara nyaswa veya ye lete maandeche. Kuanda ya nyaswa veya ye lete maandeche. Mengala veya ye, kuna veya ye, jiweta veya ye, gomila veya ye lete ma. Eşi, kâbân eşi mâbun mûlâ. Erâ bîrô mâ nô mâ tâdîye. Kâdû mâ bîyâye nârâ bîyâye mâ tâdî. Kâyâpûne kâbâ mâ lûkşikû gâneye mâ. Erâ bîrô tâdînşi, tâdînşi, tâdînşi gûmîle lâgâde kâjâro. Kâdû mûrâ nâsvâ bîyâ mâ tâdî. Kâbân kâbâ, kâbân kûnâ pânâ jey mâşîle. Mâ jey mâşîle. Eri karu mugra nyatwa bhaya kuen bhi brahmi ghansan bhi dhavana jire piyao bhi re navjya rama kava vang kona dao ne paridaye chama kuna uru sena jire Piyampo ne kava ma lupche bho bhaya dhavana de jombo Nya bhoga ye dhamma nya bhoga ye song amma nya bhoga ye dhavana rego Tui bho sura akun yedhi nere gana mohu no İlur kuygun nâgun yâra bredâye bredâye nere kudurkana? Kudurkan acilula anelula. Acilula. Acilula bredâ. Dizani rucan yâra biya biya zulâ zancâra lömanlula. No? Erilu kuna dağmur nâvire nâma kabanami jâbama jâban nâbun bun yâmi. Eri jâbani bredâye bebeyâye fedâle zulâ. Dumida payane duzada paya babiyale. Dumida payane duzada paya bunare kajaro breda yegava namir javandi panaka pungavi. Panakale. Chaukha erilu chaukha pungire nama. Paya mapune gavabam chaukham shitam neya payari mapuno ure. Sautam shiram niya kava lamlum paridaye kava rakava pibhuga paridaye kubye kubye niyamala. Niyamulo. Kava rakava pibhuga pradin siya kapam panaka jale. Dika jale. Tepu daga. Tete adan jibhuga daga. Shibhu daga pibhuga daga jibhuga daga din siya kapam panaka jale. Dika jale. Antaroga ku. Kava vam sautam shiram niya lunyam gire nav jama. Kabana me java ma brida ye java ni bonyami tomo bone biya dadiye ada dadiye dama dadi biya zubiro biya tomo bone eni lo biya tomo bone bire na ma brida ye kaba bao tetong kune ya chau kaba tomya kaba di pide Ayy lo tamya kava pide jayaro kava nami java ma brida ye java nda kain bone Eri java ni brida ye bhabaya vila dale suye Dei chata bhaya vyo kana bhaya bhabaya le Azro kava nami java ni brida ye kana kapunga vi Kana kapunga le Ayy lo shika kong vi ye nama Dei viro me pachare nama bhabile de kava lunyao viro ma Teita bhyaya, kouta bhyaya, subhiro punyami, paredaya kavanami java mnaka punmile, kouta punmi. Ayyo kouta punmile nama jika nishi lushiye kuze te kavachama, vipati sule nyasa bhyaya ke kuromya ji punmi. Vipati nyasa bhyaya ke kuromya kale, punmiro diyaji amyaksiri daichwe kana prende pangwansan. Vipati-nyatva-bhyaya-dadana-jine-kwe-bhyaya-bhyo Kavaji-di-ammao-lom-lom-lom-kong-kwa-ra-ve Ayyo-ammao-bhong-bhyaya-nama Vipati-nyatva-bhyaya-le-bhiyo Kavaji-di-ngā-se-kho-kava Kaya-mapunya-kava-tumya-kava-ri-chumya-yo Ayyo-tumya-kava-ri-chumya-nama-kava-nami-jya-dama
ကျာဗန်နှစ်ပွန့်ပွန့်တိခီးရဝဒဂုရဲ့ဆိုတဲ့မြတ်စွာဘုရားနဲ့သူပွန့်ပြီးခလာနမိတ်ကျာဗန်ပြိတ္တဤပနကပွန့်သွားပြလဲစေကံပွန့်နော်အခုဦးဇင်းတို့ကဘာရောက်လာပြီဦးဇင်းတို့ကဘာရောက်လာတဲ့အခါကျတော့သာကုသံဘုရားတို့ကဘုကွန်ရခဲ့လားရရောခေါနာကုံရရောကန္တဘရရောခေါဒမရရော ဘုရားမရပြီမဲ့သာသနာရဲ့နောက်ပိုင်းကိုဦးဇင်းတို့တွေမမီဘူးလားမရပါဗျာနော်ရှိရှိကလူတွေရှိရှိကလူတွေနဲ့သာရင်ဦးဇင်းတို့တွေကဘုံကံအမတန်ကြီးအားကြောင့်လဲဆိုတော့သာသနာနောက်ပိုင်းဆိုတာမြောက်တိုင်းကရရလို့ပဲနော်ဒီကလေးကလည်းပဲကိုယ်လိုကမ်းလားနော်ခေါင်းဘုံမရတဲ့ကလည်းကိုယ်လိုကမ်းလားမရပါဗျာအားကြောင့်သာသနာနောက်ပိုင်းဆိုတာမြောက်တိုင်းကရရလို့ပဲလို့နော်ဟုတ်လား အားကြောင့်မို့လို့ကခုချိန်မှာနော်ဒုပိဋကဒီတဲ့နောင်ဆိုးလာတယ်ကိုရှင်တော်အဥဒ္ဓရုပ်တွေပြောကြတယ်ပတ္တဟတာသမဏကမုံတာသင်္ကာတိပါတုကငေးကလေးဒီကတိတံဒီလာကံတို့ဘာမောက်ခတိသာသနာနာမယောလို့ရှိရင်ပတ္တဟတာသဘိလနိုက်ဆွဲကုန်သောသမဏကယန္တိယသဘိလဲဆွဲလာတဲ့ယန္တိယမုံတာဥပိဖြစ်တာတဲ့သမဏကယန္တိယ ဒေနာတိပါတုကဒုက္ခဒေနာကိုယုံကြတဲ့သမဏကယန္တိကငင်းကလေးထွန်းလုံးလေးနဲ့ဂတိတံတိထွန်ရလိုက်မယ်သာသနာနောက်ပိုင်းရောက်ရင်ပရိသတ်ယန္တိပါလို့စားရမလဲထွန်းထွန်းပြီးတော့စားမှာအခုယန္တိထွန်းထွန်းမလားထွန်းလေးအထွန်းဘူးလို့လားသူဇံယဇံယပရိယအဲ့လိုပြိပါလို့အာထုတ်နေရဘူးလားမရပါဘူးသဘောသာနာလေးကလည်းပဲသင်္ခါယုံကြတဲ့ဒုက္ခိသံနာလေးတွေမြင်ရဘူးလား နောင်လူတွေရဲ့စာရင်တို့လူတွေကံကောင်းအောင်ပေါင်းမှုလားပါပါပါအားကြောင့်လူကဘာ၄သင်ရှိတဲ့ကဘာတသိမ်းမှာကြာတန်းပွန်နာပနကဆက်ကောင်းပါဗျာဆက်တခါညမလားပါပါအားကြောင့်ပြောကြည့်ကြာတန်းပွန်နာပနကဆက်ကောင်းပါဗျာအားကြောင့်ကြာတန်းပွန်နာဆက်တခါဘာကြောင့်ပြောရလဲဆိုရင်ကိုယ်နေတဲ့ကဘာကြီးကိုကိုယ်လူတွေကတန်ဖို့မထမ်းမှာကြောက် ကိုကျုံးနေတဲ့သာသနာကိုကြားနေရတဲ့အဆုံးအမတွေကိုကိုယ်လူတွေတန်ဖို့မထမ်းမှာကြောက်လို့ကြာတန်းပွန်လာဆက်တကားဆိုတဲ့ဓမ္မနဲ့ဓမ္မသောရာဘွဲ့ကိုဦးဇင်းတို့တွေကဓမ္မဒါနပြုပါတယ်အားလုံးကိုစတာတဲ့ဦးဇင်းတို့တွေသလေနာဘဝတိသင်္ကံသလေနေဝဝိသုဒ္ဓတိစေတေနာဘဝတိပါပံစေတေနေဝဝိသုဒ္ဓတိယသဗျာဒကင်ကိုရောမြတ်က ပရိသတ်ရေရည်ဒီပါကြောင့်ညွန်ဒီပါကြောင့်ဖြစ်တယ်လေရေကြောင့်ဖြစ်တယ်သလေနာဘဝတိပင်ကသလေနာရေကြောင့်ပင်ကအညစ်ကြီးဆိုတာဘဝတိဖြစ်ရတယ်ရေကြောင့်ဖြစ်တဲ့အညစ်ကြီးကိုပရိသတ်ဤပါနဲ့စီရေကြောင့်သလေနေဝရေနဲ့သာလည်းဝိသုဒ္ဓတိစင်ကြအောင်စေကြရတယ်စေတနာဘဝတိပါပံပရိသတ်ဤစိတ်ကြောင့်သာလည်းပါရဖြစ်တယ် စေကြောင့်သာလည်းပါပလို့ခေါ်တဲ့ကာယဒုစရိုက်ဒီဝစီဒုစရိုက်ဒီမနောဒုစရိုက်ဒီမဖြစ်ဘူးလားဖြစ်ပါတယ်မကောင်းမှုအကုသိုလ်မန္တညပရိသတ်ဤပါကြောင့်ဖြစ်စေကြောင့်ဖြစ်တော့စေတေနာဘောဝတိပါပံစေတေနာစေကြောင့်ပါပံမကောင်းမှုအကုသိုလ်ဆိုတာဘောဝတိဖြစ်ပြီးတော့လာရတယ်စေကြောင့်ဖြစ်တဲ့မကောင်းမှုအကုသိုလ်ဒုစရိုက်ဒီကိုဒုပရိသတ်ပါနဲ့စေ အားလုံးစိတ်ကြည်နေပါဝိသုဒ္ဓတိစိတ်ကြည်နေပါစိတ်ကြည်သာရင်ဝိသုဒ္ဓတိမကောင်းမှုအကုသိုလ်ကိုစင်ကြအောင်စေရပါမယ်လို့ဘဂဝါဘုန်းတော်ကြပါတဲ့ဗျာရှင်ကိုယ်တော်မြတ်သည်ရောစာကရုဏာရှိတာမေတ္တာအဖြင့်ကောင်းစွာမသိဟောကြားတော်မူခဲ့ပါပေသတည်း ရဟန်းလူနဲ့မြန်မာသတ္တဝါတွေကဘဝသံဃာဆက်ဆက်ကမသိမှုအဝိဇ္ဇာလူခြင်းမှုတဏှာခြင်းခံပြီးတော့သံဃာကိုလည်းသိတတ်တဲ့ခန္ဓာရာတွေကိုထပ်ထပ်ပြီးတော့လုံးသံဃာကိုလည်းသိတတ်တဲ့ခန္ဓာရာတွေကိုထပ်ထပ်ပြီးတော့လုံးခြင်းတော့ယုံနံနေပြန်ရတယ်ကံနဲ့နံယုတ်တို့အမြင်မပြတ်တဲ့ရစဖြစ်ပေါ်ပြီးတော့ဒီလားကိုသံဃာလည်းတဲ့လို့ခေါ်တယ် အရာကြောင့်လိုက်ဇူလိုက်သမ်းမှာယုံနံနှစ်ပါးယုံနံနှစ်ပါးဘုမန္တာနဲ့ဘုမန္တာနဲ့တရားမဝုံတရားမဝုံမာမြင်ဖို့မာမြင်ဖို့ငါရင်ကာမမာမြင်ကာမသဘာဝတုသဘာဝတုအပလွမ်းချုံအပလွမ်းချုံစွမ်းဘုံဖြင့်စွမ်းဘုံဖြင့်ဤကုန်ရန်ကုန်ဤကုန်ရန်ကုန်
ဒီမဂ္ဂင်ရှိပါခြင်းတရားကမဂ္ဂသစ္စာမဂ္ဂသစ္စာကိုလည်းပဲကျင့်ကြံကြိုးကိုပွားနာအထုံနိုင်ကြပါစေမဂ္ဂသစ္စာကိုကျင့်ကြံကြိုးကိုပွားနာအထုံပြီးသကားလာဝိတုခကံကျုပ်ပြန်ဉာဏ်နိဗ္ဗာန်ဒီကံဤရောဓသစ္စာဤရောဓသစ္စာကိုလည်းမောင်ပြီးပင်နိုင်ကြပါစေနိရောဓသစ္စာကိုမျက်မှောက်ပြီးပင်နိုင်ကြပါစေနိရောဓသစ္စာကိုမျက်မှောက်ပြီးပြီးသကားလာကာမဝေကိလေသာဝိပါကဝိဥစ္စာသောဝိတုခကံစ